်အခုပါတော့တင်ကြခွင့်ပေးတဲ့ဘုရားခင်နာမတော်ဒီတာဝေပုံကြည့်ပါစေဒီနေ့ကလူလဲပို့ပြီးတော့စုံလာတယ်နော်ဒီနေ့ပြီးဒီနေ့ပုံများလာလိမ့်မယ်လို့ကျွန်တော်လေးယုံကြည်ပါတယ်မဆုံးလဲနာတော့ကျွန်တော်ဒီနေ့တော့အစပိုင်းမှာနည်းနည်းပြောချင်ပါတယ်ကျွန်တော်က1955မှာကျွန်တော်တို့ချင်းတောင်မှာဟောအိန္ဒိယနယ်စပ်ပေါ့နော်အိန္ဒိယနယ်စပ်မှာအဖွားကြီးတယောက်ကကိုဝန်ဆောင်တယ်ကိုဝန်ဆောင်ပြီးတော့ယောက်ျားလေးတယောက်မွေးတယ်နောက်မိကလေးမွေးတယ်နောက်ကိုဒုတိယချိန်မြောက်တော့တတိယချိန်ပေါ့နော်သူဘိုက်ကជីជីဖြစ်တယ်ဘိုက်ကជីជីဖြစ်တော့ကလေးဒီလှုပ်လာရင်ရိုက်တိရိုက်တိုင်ဖြစ်တယ်နော်အဲ့ဒါနဲ့သူတငယ်ချင်းတွေကိုမေးကြည့်တယ်သူတို့နိုင်ငံမှာဘာမရှိဘူးလဲဆိုတော့သူတို့ဒေတာမှာဆရာဝန်လည်းမရှိဘူးနောက်ပြီးတော့ตุนาปิ้วเล่ไม่ซิบุเล่เตดีเนเบ้คลีอ่ะม้วยอ่ะเนาะอะดาเน่งาไบแท้มาคลีกะตะหยอกบ่ฮู้เป้เน่2หยอกอหมัวเมียผิดมะล่ะลูกตูก็ပြောတော့ตังเหงชินี่กะอ่าดาတော့เป้ตีมะแลม้วยล่ะมาตีมาบ่ဆိုပြီးတော့มาคลีกะม้วยล่ะเด้ม้วยล่ะတော့ตะหยอกม้วยล่ะเด้เมคลีผิดเด้ดาเน่ตรุกก็တော့ไม่ตีบุเลยอหมัวผิดมามาไม่ตีเป้ဘိုက်ထဲမှာလက်တယ်ဒီကနှိပ်တာပေါ့အချင်းကြလာအောင်လို့နှိပ်တာပေါ့နှိပ်ရင်နှိပ်ရင်နဲ့အချင်းမကြလာဘဲနဲ့ယောက်ျားလေးတယောက်မွေးလာမွေးလာတဲ့အခါကျတော့အာဘိုက်ထဲမှာ45မိနစ်လောက်ကြာသွားပြီလေတယောက်မွေးပြီးမှ45မိနစ်ကြာသွားပြီဆိုတော့အသက်မရှိတော့အဲ့ဒါနဲ့သူတို့လည်းချက်ကျိုးလည်းမဖြတ်ဘူးဒီတိုင်းပဲမွေးတာနဲ့နည်းနည်းပါတုပ်ပြီးတော့ဆောင်ကလေးနဲ့ထုတ်ပြီးတော့ဒီတိုင်းထထားတယ်ဒါနဲ့အိန္ဒိယကตุนาปิ้วดิบาคอมเลตาตนาปิ้วเสียดิบ่เนาะตาตนาปิ้วเสียดิยောက်ล่ะยောက်ล่ะได้อาคามาตรุกกะดิคลีอำหม่วยดิลุงาลุจ้าเดจุนรุจี้ขึ้นยาดล่ะเดยาบาเดอะคูมะจำมีต้อมยุ้มมาเวไอ้ดิตุงกะไอ้ดิยัวนักนักกุกวยเดยัวผิดดาบ่เนาะตะชั่วคริยันผิดเดตะชั่วนักกุกวยดาบ่ไอ้ดิกาละบ่เนาะဖောက်ကွာ55ဆိုတော့တွေ့ကြည့်ပေါ့ဒါနဲ့သူတို့ကစူးတောင်းတယ်အဲ့ဒီခလေးကိုချက်ကျိုးတီခြီတယ်နောက်ရည်နွေးတဲခိုင်းတယ်ရည်နွေးထဲမှာနည်းနည်းစိန်ကြည့်တယ်ပြီးတော့ကွေးလိုက်ဆန့်လိုက်လှုပ်တယ်နောက်တော့ပစတ်မှမဟုတ်တယ်ဦးဝဲဦးဝဲဆိုတော့အသက်ပြန်ရှင်လာတယ်ဟာလေလုယာအဲ့ဒီရှင်လာတဲ့လူကိုသူတို့နာမည်ပေးတယ်ပေါ်ဆိုပြီးတော့နာမည်ပေးတယ်နော်အဲ့ဒါကျွန်တော်ဖြစ်ပါတယ်လို့နော်လက်ခုပ်တီးအောင်တော့ကျွန်တော်ကအမွာဖြစ်တယ်ကျွန်တော်ကအဲ့ဒီတည်သွားပြီးမှပြန်ရှင်လာတာဖြစ်တယ်ဒါဆိုကျွန်တော်ကိုပေါ်လို့သူတို့မှဲ့ခဲ့တယ်ဒါပေမဲ့ကျွန်တော်ရွာသားဒီကျွန်တော်မြစ်ပါဒီကကျွန်တော်ကထွေးဆုပ်ဖြစ်တဲ့လေးယောက်တည်းမှာကျွန်တော်ကိုချစ်စနိုးနဲ့ခေချိုင်းလို့ခေါ်တယ်နော်ခေချိုင်းဆိုတာကျွန်တော်မရာစကားပဲအဲ့ဒီပေကတော့အချစ်ဆုံးတဲ့နော်ကရင်လိုပြောရင်တော့အဲ့ဒိုးတဲ့နော်ချစ်ဆုံးပဲနော်ဒါကျွန်တော်နာမည်ပေါ်လ်ခီချိုင်းဖြစ်ပါတယ်လို့နော်တော့ကျွန်တော်ဘလို့ဖြစ်လာလဲဆိုမသိမှဆုလို့နော်ဒါနဲ့ကျွန်တော်အသက်7နှစ်လောက်မှနှစ်ချင်းခံတယ်ကျွန်တော်အသက်7နှစ်မှနှစ်ချင်းခံတဲ့အခါကျတော့အဖေမီဒီယာခရီးရန်ဖြစ်သွားပြီဒါနဲ့ကျွန်တော်ပြောတယ်အမေကိုဘာကြောင့်နှစ်ချင်းခံရမှာလဲလို့မေးကြည့်တော့တာရည်တဲ့မြစ်ကြည့်လာတဲ့အခါကျရင်အိမ်ထောင်ပြုတ်မယ်လက်ထရမှာတဲ့အဲ့တော့နှစ်ချင်းမခံဘူးဆိုလက်ထလို့မရဘူးတဲ့ဩဟုတ်လားလို့ဆိုရင်တော့ခံမဲဆိုတော့ကျွန်တော်နှစ်ချင်းခံတယ်ကျွန်တော်တို့အတူတူခန္ဓာ10ယောက်လောက်ရှိတယ်ဒါနဲ့ကျွန်တော်ကတော့ကတိချင်းနဲ့လို့နှစ်ချင်းခံတာမဟုတ်ဘူးမိမอยู่တဲ့အခါလက်ထလို့ရအောင်ကျွန်တော်ကနှစ်ချင်းခံအဲ့တော့ကျွန်တော်ဆရာမကဘာတင်ထားပေးလဲဆိုတော့မိတို့နှစ်ချင်းခံပြီအပြစ်လွှတ်ချင်းရပြီအဲ့ဒီတော့တဏိကနွေနေကဥပုံနေဖြစ်တဲ့အတွက်ကြောင့်တည့်ရွက်ဒီမခူရတစ်ပင်ပေါ်မတဲ့ရငှက်ကလေးဒီမပြည့်ရကျဲဥဒီမခိုးရရံမဖြစ်ရအာပြင်းရက်ကအများကြီးများလာတယ်အဲ့တော့တပတ်လောက်တော့ကျွန်တော်တို့အောက်ဤပြီးတော့မှအဲ့ဒီနှစ်ချစ်ခံတဲ့အပကတော့ဘာမှမလုပ်ဘူးလေးလေးမမနေတယ်
Now the palo chore kacharo, tote matole, a titi di kure, head di pide. Now, Jonaru, a chimaro, colo criani, pila bisuro, the young jump piazon dore, the chiju uga lulu, the takadi gala toma sibule, the ruga eddy, the gala, what the gun and below tar era, don't lay in the pitara. Eddie, oh, jetty got ura, myaibe, Eddie. Jonolo etema cheugo te, totema, topido, piusara, no? The lunet, Jonoga, the Nikonine, Uponego, Chopo, Adane, Siama, Pure, Miduga, the Nikonine, Adilu, Pilu de Sudo, Midu, a cook, de Lucy, Maya Jamere, oh, hola, Lucy, Maya Jamere to Piazam Lado, Buguas, Uro, Jonolo, Piazam Tarabu. Then at the Lalo Jarekama, Siama, Tonoruku, Twitter, Minuba, Pilu Piazamla. Siama Purely, Eddie, a pity loving a yet jammer suro, Tonorung a yet jammer to Mulato, Wupolu, Yorekama, Siama Babuli, Beho Omelette, the Lama Taka, Pasta Jaulam Hare, Pasta Gabalumles, Puero La Wime, Puero Mila La Wire Kajai, Eddie Moga Credo Yata, Sepiga Credo Yatui. Nga tago masang, nga tuiko matawi, taura ate miyabulu credo piora. Jasa maside, dido, taura ate ya putwe, puero pianla sacha bare. Oh, hola, seguro, no pianla jare. Pianla piroma, ah, mido, puero masakima, mido apigo, wuchantan pambaso, chonoruga apigo, chantan bane, piatki, tenikunima tip, pimbote, bro, titi kuda le mabare, kekali pida le mabare. Guro che ule kubare, ya le pibare, guro pilu balu, nye yi ne, taun bana no. Dane, wero sa, sabi, taura te ya. Tapa lo chare kama api pian lo, ngeye pian cha. Wero pian sa, kaukin pian te. Kaukin te lai, ngeye cha lai, kaukin te lai, ngeye cha lai ne chano wa. Chalapa le kere. ကျွန်တော်လူပြန်ဒီမှာရှိမလားတော့မသိဘူး။ပြောလို့မရဘူး။ဒါနဲ့ကျွန်တော်ကအသက်ဆယ်လေးနှစ်လောက်မှာတော့မတူပြမျိုးမှာចောင်းသွားတဲ့ကိုရန်သွားတဲ့။သွားတဲ့တော့ကျွန်တော်ဦးလေးကနိုင်ငံကြီးတမ။ကျွန်တော်ဦးလေးကတချို့ကတော့တိမလူကြီးတွေတော့တိမှာပဲ။ဥမန်သင်းလို့ခေါ်တယ်။ဖရာနိုလို့ဇရဲလီယန်တို့မန်သင်းလို့ဆိုတာတော့လူကြီးတွေအားလုံးတိတယ်။သူတို့ကဦးနုခဲတုံးကဝင်ကြီးတွေပဲ။ အဲ့တော့ဦးနုကတောက်ခုသွားပြီဆိုတော့သူကလည်းတောက်ခုချင်းတယ်ဒါနဲ့ကျွန်တော်တို့ကထောင်ကွာ69မှာခေါ်သွားတာကျွန်တော်ငငယ်ယူယူနဲ့ဘန်ကောက်ရောက်သွားတယ်ဘန်ကောက်ရောက်သွားတော့ဘာလုပ်လဲဆိုတော့စစ်တင်တန်းတက်ရတာပေါ့ထောက်လာလို့တက်ရတယ်စစ်တိုက်ရတယ်နောက်တုံးနှစ်လောက်လေးနှစ်လောက်စစ်တိုက်လာတဲ့အခါမှာဘူကြီးဖြစ်လာတယ်နောက်ပူဆူလာတယ်ဒီမှာအင်ကွန်မီအပြစ်ပစ္စတိုနဲ့ ဆက်တိုက်ပြီးတော့တယ်မှာကျွန်တော်တို့အဖွဲ့ကရှမ်းမြူးချစ်ပါတီပါတယ်မွန်ပင်ချစ်ပါတီပါတယ်ရခိုင်အဖွဲ့ပါခိုင်မူးလင်းတို့အဖွဲ့ပါတယ်ကျွန်တော်ချင်းလီဘရေးရှင်းအာမီရှိတယ်ကရင်ညီပုံများတို့အဖွဲ့အားလုံးပေါင်းပြီးတော့အစိုးရကိုတိုက်ဒီလိုနဲ့ကျွန်တော်ကတော်လှန်ရေးတဲ့မှာနေချင်တဲ့စိတ်မရှိတော့ ကျဆတ်တယ်မှာပြောတယ်တင်းကိုအုပ်စိုးတော့အစိုးရမြင့်ရဲ့အုပ်စိုးမှုကိုဝန်ခံရမယ်တဲ့ရောမခကြီးဆက်တုံးပါလေဒီတော့ကျွန်တော်ဆရာမကစူတောင်းပါတဲ့ဘုရားသခင်ကမြန်မာပြည်ပြန်ပို့လို့ရတယ်ဆိုတော့ကျွန်တော်စူတောင်းတယ်တလားနှစ်လားသုံးလားစူတောင်းတယ်ကျမ်းမာပြီးတော့ရှင်းလာပြီဘာမှအဖြေမရဘူး ထွက်ခွင့်လည်းမပေးဘူးလူကြီးတွေကအဲ့ဒါလို့တတ်တယ်မှာလူကြီးဖြစ်ပြီးမှထွက်ပြည့်တယ်ဆိုရင်ပစ်တာလိုက်တာပဲတော့တယ်မှာဆိုရင်ဒါတစ္ဆာဖောက်ပြတာပေါ့နော်ဒါပေမဲ့ကျွန်တော်ဆူတောင်းနေဆန်လန်90ဆင်ငါးမှာလိုက်ဆိုရအောင်အမှုရောက်ဒီကာလနိုင်ငါကိုပထနာပြုလို့ငါကိုပထနာပြုလို့ငါဒီကဲလှုပ်မီငါဒီကဲလှုပ်မီတင်ဒီလဲငါကိုတင်ဒီလဲငါကိုချီးမွှားရလိမ့်မီချီးမွှားရလိမ့်မီဒီချမ်းပိ
수다위에 수다위에 저는 누가
sis sis ye twet phu twet myo ma phi pyan twa pyan twa de kha ma chun lo yin me phe a me sriya ma sakhan cha bi lo mna phan cha myo ma phi phe wun ya daw ma ye bo di ka le 100 200 300 law shi de dan ne bo mu ga chun lo bo mu ga william lo kho de no phlan be de chou phlan di ti ma no a di bo mu william ga chun lo ko hnyet phna taw we ba de dan ne nyet phna taw we ba so lo chun lo ngwe ba ngwe 5000 pi lai dan ne chun lo myut the taw de uniform ne be chun lo yut ya ta nai nga long ga khou long khwet taw tha da u nu wa ဒါကြောင့်စစ်သားတွေအားလုံးကမြုပ်ထဲမှာတနက်ကင်လို့ရတယ်ကျွန်တော်တို့ဖွဲ့ရနော်ကျွန်တော်တို့မှလက်မှတ်ရှိတယ်အဲ့ဒါနဲ့မြုပ်ထဲသွားတဲ့အခါကျတော့ဖျားသခင်ကကျွန်တော်နှလုံးသားထဲမှာစကားပြောလာတယ်ငါသားတဲ့တော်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 တဲ့ငါသားတော်တော်တဲ့ကျွန်တော်ကဘယ်တော့မလဲဆိုတော့လမ်းပေါ်မှာဆူတောင်းတာဒါနဲ့ကျွန်တော်ဆူတောင်းတာပြန်တရီရတယ်ဖျားသခင်ကျွန်တော်တို့ကျွန်တော်ကိုယုဒယာပြည်ကနေမြန်မာပြည်ပြန်ပို့ပါဆိုတော့ပြန်တရီရတော့ဟာခုချိန်မှာငါမြန်မာပြည်ပြန်လို့ရပြီဆိုပြီးတော့မျက်စိဖွင့်လိုက်ကြည့်တဲ့အခါတော့တက္ကစီတန်းစီနေတယ်ဘယ်သွားမလဲဆိုရင်ဇင်မဲသွားမယ်ဇင်မဲဆိုတာကထိုင်းနိုင်ငံရဲ့ဒုတိယမြို့တော်ဖြစ်တယ်နော်အဲ့ဒီမှာမြန်မာရှစ်ကောက်စီရုံးရှိတယ်ကျွန်တော်လက်6လနေဘူးတယ်ဆိုကောင်းကောင်းသိတာပေါ့ပြီးတော့ငားပြီးတော့မှအဲ့ဒီတန်ယုံကိုရောက်သွားတယ်နော်ညမှာရောက်တယ်ဒါနဲ့ကျွန်တော်တို့ကလက်နဲ့ပြည့်စုံ uniform နဲ့ဆိုတော့ကင်းဆောက်တဲ့လူကကျွန်တော်တို့ကိုတနားနဲ့ချိန်ထားတယ်နော်ကျွန်တော်လက်မြောက်ပြီးတော့ဘယ်ကလာလဲတဲ့ကျွန်တော်တို့ဥနုတက်ကလာတယ်ပြောတော့ဟုတ်ပြီတဲ့ခုကတနိုင်ငါလုံးလူငယ်ချတာခွင့်ပေးနေတယ်တဲ့လာလာလာဆိုတော့ကျွန်တော်လက်ခံလိုက်တယ် hallelujah ဒါရှင်ဘုန်းကြီးပါစေဘုရားကပြည့်စင်ထားတာနော်လက်နဲ့ချတာမဟုတ်တော့တာလူငယ်ချတာခွင့်မှာရောက်လာဒါနဲ့ကျွန်တော်လက်နဲ့ဒီအားတယ်ပြီးတော့ကျွန်တော်တို့ကိုဟောတန်ချီလေးပုတ်တယ်တန်ချီလေးကနဲ့လေရင်ပြန်နဲ့စိုက်တုံပို့ပေးလိုက်စိုက်တုံရောက်လာတဲ့အခါကျတော့ပါတီကောင်စီခိတ်ဥနေဝင်းခိတ်ပေါ်တာနော်98လောက်မှဖြစ်တယ်ဒါနဲ့ကျွန်တော်တို့ကိုကောင်းကောင်းလာကျူဆိုးတယ်ကျူဆိုးပြီးတော့ကျွန်တော်တို့ကို3ခုရွေးခိုင်းတယ်ရွာပြချင်းရွာပြန်လို့ရတယ်အလုတ်လုတ်ချင်းအလုတ်ပေးတယ်အစိုးရကကြောင်းတက်ချင်းကြောင်းပြန်တက်လို့ရတယ်ဆိုတော့ကျွန်တော်ကကြောင်းမတက်တာဆင်ကိုနည်းဆင်ကြီးရှိပြီကိုရမ်းမှာထွက်ပြေးတာလေဒီချင်ပါလာမှာကိုရမ်းတက်နေရင်းနဲ့ကိုရမ်းလည်းမအောင်ဘူးလေအဲ့တော့ကျွန်တော်ကြောင်းတက်ချင်းနဲ့အမှုတော်ဆောင်ချင်းနဲ့ကြောင်းတက်ချင်းနဲ့အဲ့ဒီတော့ကြောင်းတက်ဖို့ကျွန်တော်ဆုံးဖြတ်လိုက်တော့ဖောင်းလိုက်တတ်မှာကျွန်တော်တို့ကိုထားတယ်ကြောင်းထားမှာပေါ့သူတို့ကဒါနဲ့ចောင်းတော့အကြည့်တော့စိုက်တူမှာအထက်ကတင်းနှစ်သုံးရှိတယ်။ဘယ်ចောင်းမှလည်းမခံဘူး။ဘာဖြစ်လို့ဆိုចောင်းပြုံးလဲမမမရှိပဲ။ဒါနဲ့ကျွန်တော်ဆူတောင်းနေဖျက်ခင်ကျွန်တော်ကိုထိုင်းနိုင်ငံကနဲ့ဗမာပြည်ပို့ပေးနိုင်တယ်ဆိုတော့ចောင်းနေနိုင်အောင်လဲကိုတော့လုပ်ပေးပါလို့ကျွန်တော်အခုနကြံပိုင်နေပဲဆူတောင်း။ဆူတောင်းတဲ့အခါမှာတမတော်ចောင်းတွဲဖက်ကိုရန်ဖွင့်မယ်တဲ့တမတော်ចောင်းအဲ့ဒီမှာကြောက်အုပ်ကြီးကအရာခံဖို့ဥအောင်စိန်တဲ့ဒါနဲ့ကျွန်ကြောင်းတော့အတော့ကြောင်းကိုရန်တက်မဲ့ကောင်ကြီးကငငယ်လေးကျွန်တော်ကအကြီးဆုံးစပင်ဒီပါရင်ညပြီးတော့လက်ကတော့အင်ဂျင်နဲ့တိုက်ပုံနဲ့ကျွန်တော်ကြောင်းသွားတာကြောင်းတော့အတာပေါ့ဒါနဲ့ဆရာကြီးကမြေကြောင်းပြောင်းလဲမှာဟုတ်တယ်ကျွန်တော်ကြောင်းပြောင်းလဲမှာမရှိဘူးကျွန်တော်ကိုရန်တော့တက်ဘူးတယ်နော်ကြောင်းပြောင်းလဲမှာမရှိဘူးကျွန်တော်ပြောတော့အေးတဲ့ငါတို့ကအယောက်20မရှိရင်တွဲဖက်ကူရန်ဖွင့်လို့မရဘူးတဲ့လူလုံနေလို့အဆန်းသဘောနဲ့လက်ခံကြည့်မယ်တဲ့မြင်လိုက်နိုင်ရင်လည်းထားမယ်မလိုက်နိုင်ရင်ဖြုတ်မယ်တဲ့သဘောတူလားတဲ့သဘောတူတယ်ဆိုတော့ကျွန်တော်ကိုကြောင်းလက်ခံလိုက်တယ်ဒါနဲ့ကြောင်းတော့တက်တာပေါ့တော့တက်တော့ကြောင်းသားဒီကကျွန်တော်ကြည့်တယ်ဒီဆရာကဘယ်ကပြောင်းလာတာလဲပေါ့နော်ကျွန်တော်ကြည့်နေပြီလေအဲ့တော့ကျွန်တော်နဲ့တက်မဲ့လူတည်းငငယ်လေးဒီဒါနဲ့ခေါက်လောက်ခေါက်တော့တန်းထဲဝင်တော့အဲ့ဒီမှာကျွန်တော်ကနောက်တန်းမှာမတက်ရပြီတော့မင်္ဂလာပါဆရာမဆိုတော့ကျွန်တော်တအားစီချင်တာဘာဖြစ်လို့လဲဆိုရွာမှာတုန်းက choir ဆိုတဲ့အခါမှာ bass ဒီကနောက်မှာမတက်ရတယ်လို့ပဲဩဒီတန်းမှာငါတော့ bass ဖြစ်နေပြီလို့နော်
စာမတတ်ဘူးဆိုရင်ဆရာမကခုံပေါ်တက်ခိုင်းပြီးတော့မှအဆက်ခွဲတာမလွယ်ဘူးဒါနဲ့တနေ့တော့အိန္ဒိယနိုင်ငံသူခေါ်ပေးတာပေါ့အာဇီလိုက်လှုပ်ကြည့်တည်ရေးလိုက်နိုင်ငံရေးလိုက်ဘယ်မှာဓာတ်တွေးထားမှလည်းမသိအိန္ဒိယစလုံးမပေါင်းတတ်တော့ဘူးဒါနဲ့ဆရာမလည်းမိကကိုရမ်အောင်တာမဟုတ်စစ်သားအောင်တယ်လို့ပြောတယ်ခုကိုရမ်းလာတက်တယ်ကြောင်ပြောင်းလဲမှလည်းမရှိဘူးမင်းမလိုက်နိုင်ဖြုတ်မယ်လို့ဆရာကြီးကပြောတယ်ကဲဘယ်လိုလဲတဲ့အိန္ဒိယတောင်မပေါင်းတတ်ဘူးဆိုတော့လိတ္တတောင်မအောင်မှာမဟုတ်ဘူးတဲ့ဟာဒါနဲ့ဆရာကြီးကျွန်တော်ခေါ်ပါလေရောဆရာကြီးခေါ်ပြီးတော့ကျွန်တော်သွားတယ်ကဲမင်းကိုမလိုက်နိုင်ဖြုတ်မယ်လို့ငါကတိပြုထားတာဖြစ်တယ်အခုအိန္ဒိယမပေါင်းတတ်ဘူးဆိုဘာကြောင့်လဲတဲ့ကျွန်တော်ကြောင်မတက်တာကိုနှစ်စင်နှစ်ရှိပြီလို့ဟာမင်းပဲတော်နေတာလေတဲ့ဆရာကြီးခဏလေးနေဦးကျွန်တော်ကောင်းကင်အဖေကိုကျွန်တော်စကားပြောလိုက်ဦးမယ်ဆုတောင်းမယ်ခဏလေးဆိုတော့ကျွန်တော်ကဆုတောင်းတယ်ဖျားသခင်ကိုတော့ကျွန်တော်ဒီကြောင်းကနေဆရာကြီးကဖြုတ်လိုက်မယ်ဆိုရင်ကျွန်တော်ကကိုတော့အတွက်အမှုတော်ဆောင်ဖို့အရာခက်ခက်ဖြစ်မယ်ဒါကြောင့်မလို့ကျွန်တော်ကိုဒီကြောင်းတက်နိုင်အောင်သူ့နှလုံးသားကိုတော့ပြုတ်ပင်ပေးပါဆိုပြီးတော့မှသူကြားအောင်ဆုတောင်းတာအာမင်ပြီးတော့ကဲဒါဗုဒ္ဓဘာသာလေဒါနဲ့ကျွန်တော်ကပြီးလဲပြီးရောကဲပြောပါဦးတဲ့မြင့်ပါကြောင့်ကိုနှစ်စင်နှစ်ကြောင့်မတက်လေဘယ်တော့လဲကျွန်တော်တော့ထဲမှာတော့ခူတယ်လို့နော်ကျွန်တော်တော့ခူတာအစိုးရကိုတိုက်ခဲ့တာလို့နေဦးနေဦးတဲ့ဟိုတလောကဘူကြီးတယောက်လူငယ်ချတာခွန်းမှာရောက်လာတယ်တဲ့သူ့နာမည်ကဘူကြီးရဲ့အောင်တဲ့မြင်းအဲ့ဒီလူကိုတိလာတဲ့အဲ့ဒါကျွန်တော်ပဲလို့ဆိုဟာဟုတ်လားတဲ့နောက်ဆုံးကျွန်တော်တော့မနာမြဘူးကြည့်ရအောင်လေဆိုတော့သူကလှမ်းသွားတာအိုးဟုတ်ပြီဟုတ်ပြီငါသဘောပေါက်ပြီတဲ့ဒီလိုဆိုရင်အစိုးရကငါတို့ကိုမှားထားတယ်အဲ့ဒီလိုလာတဲ့လူဒီကိုကောက်မှုဆိုတောင်းထားပြရမယ်ပြောလို့ငါလုံးဝဖြုတ်လို့မရဘူးတဲ့ဟာလေလုယာဖြုတ်လို့မရဘူးတဲ့မြင့်ကိုကောင်းဆုံးမြို့ငါအထေပူတင်ပေးလိုက်မယ်တဲ့သူဘရကျွန်တော်ကြောင်းတက်ခွင့်ရတဲပြီးတော့မှကိုရန်းကနှစ်ချစ်ပေါင်းကျွန်တော်အောင်သွားတယ်အောင်သွားတဲ့အခါမှာဘာဖြစ်လာလဲဆိုတော့တမ်းမတော်တွဲဖက်ကိုရန်းလုံးဝမဖွင့်ရဆိုတာသူကအဆူရပိတ်ပလိုက်တယ်ဟာလေလုယာဖျားတဲ့ကျွန်တော်တွဲစပယ်ဆက်တနည်းပဲဖွင့်ပေးတာပြီးတော့ကျွန်တော်လက်မရသွားပြီလေကိုရန်းအောင်လက်မရသွားပြီဆယ်ရန်းတော့အေးစီစီတက်လို့ရတာပေါ့နော်ဒါနဲ့ကျွန်တော်တောင်ကြီးမှာဆယ်ရန်းကိုကျွန်တော်ကနဲ့အောင်ပါတယ်လို့ဘုရားခင်ဘုံကြည့်ပါစေဒါဘုရားခင်အကြံစီတွေဖြစ်တယ်ဒါနဲ့မပြီးသေးဘူးအစိုးရကဟုတ်ပြီငါတို့တမတော်ကနဲ့ထောင်လှရေးကနဲ့ကြောင်းထားပြတယ်အဲ့တော့ငါတို့တိုင်းပြည်မှာအခုတောင်းကျန်းသူတွေစုပူနေတယ်ဟိုးဝါဒီဘကပါရီရှိတဲ့နေမင်းမှာခမရကတော့မှအတွေ့အကြုံရှိတယ်ဆိုတော့တုံးနှစ်ထောင်လှရေးတော့လုပ်ပေးပါတဲ့ဟာဒါအစိုးရအမိန့်ပဲသူလားခါလဲပေးမှာဒါနဲ့ကျွန်တော်တော့ထဲမှာတော့ပြီးတော့တုံနှင်းအဆွေရလာစာနဲ့အာတရပိတရတော့ပြီးတော့မှကျွန်တော်လာဟုစကားလည်းတတ်သွားပြီခုလာဟုစကားနဲ့ကျွန်တော်စကားနဲ့ဆိုလာဟုစကားပူတတ်တာပြီးတော့သူတို့ခရစ်တော်အကြောင်းပြောပြီးတော့အများကြီးခရစ်တော်လက်ခံတယ်ပြီးတော့တုံနှင်းပြီးတဲ့အခါမှာကျွန်တော်တာဝန်ပြီးသွားပြီဆိုတော့ကျွန်တော်အမှုတော်ဆောင်လာဒါဖြစ်ပါတယ်လို့နော်ဒီနောက်ပိုင်းမှာချက်ဆက်ကြောင်းတက်တာဒီတော့အများကြီးပေါ့နော်BBS တဲ့တယ် MDF တဲ့တယ် MTH တဲ့တယ် THD တဲ့တယ်နော်ဒါဒီတော့အကြကြီးပဲမှုတော်ဆောင်ရင်းနဲ့တက်သွားတာဖြစ်တယ်ဒါဆိုဒီကနေ့ဒီမှာရှိတဲ့ညီကောင်မတွေကိုကျွန်တော်တို့ခရိယာဘာသာထဲမှာရှိတာကမလုံလောက်ဘူးအဲ့ဒီခရိယာအဖေကခရိယာအမေကခရိယာအဲ့ဒီကမွေးလာပြီးတော့ခရိယာဖြစ်လာတာနဲ့ကောင်းကင်ရောက်မှာမဟုတ်ဘူးခရစ်တော်နဲ့တွေ့မှရမှာဟာလေလုယာခရစ်တော်နဲ့တွေ့မှကျွန်တော်ခရစ်တော်မတွေ့ခင်တုန်းကငငယ်တုန်းကနှစ်ချစ်ခံတာပဲလေပွဲတော်စားတာပဲလေကျွန်တော်လည်းကြွရမှာပါဘူးတာပဲလေဒါမှကောင်းကင်ရောက်မှာမဟုတ်ဘူးဒီတုန်းကတိတ်သွားလို့ရှိရင်နော်ဒါဆိုဒီကနေ့ကျွန်တော်တို့တယောက်စီဟာပြောင်းလဲဖို့လိုတယ်နော်ပြောင်းလဲဖို့လိုတယ်ပြီးတော့ဒီနေ့တော့ကျွန်တော်ကေတီချစ်ကိုနည်းနည်းလေးဝင်ခမယ်ကျွန်တော်တို့ကျန်းစာအုပ်တအုပ်လုံးကိုလေးလာပြီးတော့ study လုပ်မယ်ဆိုရင်ယုံကြည်ခြင်းကနှစ်ခုရှိတယ်တစ်ခုယုံကြည်ခြင်းကကယ်တည်ခြင်းအတွက်ယုံကြည်ခြင်း
ဒီတော့အခုမုံမွန်းဒီမှာအများကြီးရှိတယ်သူတို့ကအသက်ရှင်တဲ့ဘုရားကိုသူတို့ယုံကြည်လားယုံဟမ် living အဲ့ဒါကအသက်ရှင်တဲ့ဘုရားသူတို့ယုံတယ်ယေဟောဗာ witness ထာဝရဘုရားယုံကြည်လားယုံကြည်တယ်ကဲကျွန်တော်တို့မွတ်စလင်ထာဝရဘုရားယုံကြည်လားသူတို့အဲ့ဒီလိုယုံကြည်တဲ့အတွက်ကြောင့်အဲ့ဒီဖျားစီမှာသူတို့ဆုတောင်းတယ်သူတို့ဒုက္ခရောက်တဲ့အခါမှာဖျားနာတဲ့အခါမှာသူတို့လည်းဆုတောင်းတယ်ဆုတောင်းတဲ့အခါပိုက်နာတာဒီဆုတောင်းပြီးတော့ပျောက်တာရှိလားရှိတယ်ယေဟောဝါဝိနစ်လည်းဆုတောင်းတယ်မွန်မွန်လည်းဆုတောင်းတယ်မွတ်စလင်လည်းဆုတောင်းတယ်အဲ့ဒါကိုပါခေါ်လဲဆိုတော့ living faith လို့ခေါ်တယ်နော်ဥမာကောင်းကိုက်လို့ဆူတောင်းတယ်ကောင်းကိုက်ပျောက်သွားတယ်ပိုင်းနာလို့ဆူတောင်းတယ်ပိုင်းနာပျောက်သွားတယ်ပစ္စည်းပျောက်သွားတယ်ဆူတောင်းတယ်ပြန်တွေးတယ်အကျွေးတင်တယ်ဆူတောင်းတယ်အကျွေးကြည့်သွားတယ်အဲ့ဒါဒီအားလုံးကဘာလဲဆိုတော့ living faith လို့ခေါ်တယ်အဲ့ဒါနဲ့ကြည့်ချင်မရဘူးအဲ့ဒါလို့ဆူတောင်းပြီးတော့အဖြေရတဲ့အတွက်ကြောင့်ဘာမရဘူးလဲကြည့်ချင်မရဘူးဒါအဲ့ဒါနဲ့ဘုရားသခင်ကအဲ့ဒါကဘုရားရှိချောင်းတက်တည်ပဲရှိတယ်။ဘုရားကောင်းမြတ်ချောင်းကိုမိဆန်းတာပေါ့။ကျွန်တော်နည်းနည်းတက်တည်ခံမယ်။ကျွန်တော်ပခုခုမှာတင်တန်းလုပ်မှုတဲ့အတင်းတော်လည်းတိချောက်။တိချောက်တော့အဲ့ဒီမှာကျွန်တော်တို့ချင်းဒေါက်တာတယောက်ရှိတယ်ဒေါက်တာထန်ချင်းမောင်လေခလေးဆရာဝန်။ပြီးတော့အဲ့ဒီသူဆရာဝန်ဖြစ်နေတဲ့အချိန်မှာဥကပ်တယ်ဆိုတဲ့လူကစီနီအကြီးဆုံးပေါ့အဲ့ဒီမြို့မှာဘခုကူမှာအကြီးဆုံးသူကစီနီပဲအဲ့တော့ပမာဒီအားလုံးကိုသူခင်မြင်တဲ့ပမာဒီကိုစုပြီးတော့ကျွန်တော်ကိုကဲတီချင်းဟောဖို့ခေါ်တာဒါနဲ့တပတ်တင်တာကျွန်တော်လုပ်တယ်လုပ်တော့15ယောက်ခရစ်တော်လက်ခံတယ်ဟာလေလုယာဘူဒီစကာနော်ဒါနဲ့အဲ့ဒီမှာအမျိုးသမီးတယောက်ရှိတယ်တင်တင်တဲ့အဲ့ဒီတင်တင်ကသူလဲလာတယ်နားထောင်တယ်ဒါပေမဲ့ခရစ်တော်လက်ခံမလားဆိုလက်မခံဘူးတဲ့ပါဖိလို့ခင်ဗျလက်မခံချင်တာလဲလို့မိကြည့်တော့သူကဖြီးတယ်ကျမယောက်ျားဟာချင်းတဲ့မော်တော်ပီကက်တက်ချက်ကြီးတဲ့တစ်ချိန်လို့တောက်တယ်တဲ့ကျမကိုလည်းရိုက်တယ်တဲ့ဒါကြောင့်သူကိုကိုွေတဲ့ယေရှုကိုကျမမကိုကိုွေချင်ဘူးတဲ့လို့ဆိုကဲတီချင်းတော့ပေါက်လာဆိုပေါက်တယ်တဲ့လက်ခံမလားဆိုလက်မခံဘူးတဲ့ဘာဖြစ်လို့ရှင်သူကိုကိုွယ်တဲ့ဖျားကိုကျွန်တော်မကိုကိုကျွန်မမကိုကိုွယ်ချင်ဘူးတဲ့ဒါနဲ့ကဲဒီလို့ဆိုရင်အဲ့ဒီဖျားကအသက်ရှင်နေဆိုတာကိုတော့ခင်ဗျမီးဆမ်းလို့ရတယ်ဘလို့မီးဆမ်းမလဲလို့သူကမေးတဲ့အခါမှာကျွန်တော်ပြောပြတယ်ကျွန်မယောက်ျားမူပြီးတော့အိမ်ပြန်လာတဲ့အခါမှာရိုက်လို့မရအောင်ဖျားကင်စီတာပေးပါလို့ဆုတောင်းယေရှုနာမ၌ဆုတောင်းဒါနဲ့ကျွန်တော်တင်ပေးတော့အဲ့ဒီတိုက်သူဆုတောင်းတယ်တနေ့တော့သူယောက်ျားကမူပြီးတော့ပြန်လာတယ်တင်တင်သမီးချက်ပြီလားဆိုချက်ပြီကိုရေးလို့ပြောတာဘာချက်ပြီကိုလဲဆိုတော့သမီးစီကျူပြီးတော့သူ့ကိုရိုက်မလို့လက်ကကျင်ပြီးတော့မှသမီးစီကကျသွားတယ်ဟာလေလုယာကျသွားတော့ဒီလိုပဲတက်လိုက်တယ်လို့ပဲဒီလိုဖြစ်နေတယ်ဟေ့ကောင်မငါ့ကိုပြုတ်ဆတာလားတဲ့သူကရောတူမလေရောတူမတည်းကပြုတ်ဆတဲ့ပညာကြီးတို့မှရှိတယ်လေငါမပြုတ်ဆတတ်ဘူးတဲ့ညီနဲ့ငါနဲ့ယူတာခလေးနှစ်ယောက်တောင်ရပြီတဲ့အဲ့ဒီပညာငါမတတ်ဘူးတဲ့အဲ့လိုစဉ်ပါလို့တာလဲတဲ့ညီကိုကိုရဲ့ယေရှုရှင်မှာငါဆူတောင်းထားတယ်တဲ့မြင့်ပေကတော်တက်လာတာလဲတဲ့ဩစာပေါ်ခိကြိုက်တင်နာလို့တဲ့နေရာမှာငါတော်တက်တယ်တဲ့အဲ့လိုဆိုငါ့ကိုပြန်ပြီးတော့ဆူတောင်းပေးပါတဲ့သူကအာဒီလိုလွေလွေတော့ပဲရမလဲမဆိုင်တော့ပါဘူးလို့ကတိပေးမှသူတောင်းပေးမှာအာသူလည်းအကြက်ကန်နေတော့တာနဟာမဆိုင်တော့ပါဘူးတင်တင်ရေလှုပ်ပါဆိုတော့အသက်ရှင်တော်မတော်ယေရှုဖျားကျွန်မယောက်ျားလက်ကိုတက်တာစီတော်မူပါဆိုပျောက်သွားတယ်ဟာလေလုယာလက်ကိုတည်ရအောင်အဲ့ဒါကဖျားကိုမိစမ်းတယ်လို့ခေါ်တယ်ဒါက living faithအသက်ရှင်တဲ့ဖျားကိုမိဆန်းလို့ရတယ်။ဘာလူမျိုးမဆိုဘေးဘာသာမဆိုမိဆန်းကြည့်လို့ရတယ်။ဒါပေမဲ့အဲ့ဒါနဲ့သူကတည်ချင်းရမလား။မရပါဘူး။မရဘူး။
အဲ့ဒါနဲ့သူကသူယောက်ျားပြောတယ်အဲ့ဒီဖျားပင်ကကိုကိုွေတော့မယ်ဒီဖျားကတက်ရှင်နဲ့ဖျားဆိုတော့ကျွန်မသိပြီအဲ့တော့ဖျားရှင်ကိုဖြုတ်ပေးလိုက်သူကဖျားရှင်ရှိတယ်လေပို့တာပါတာလေဒါနဲ့သူယောက်ျားပြောတယ်ဟေးတင်းတင်းမလုံးနဲ့ဒီတစ်ခါယေရှုငါကိုရိုက်ပြီးပြီနင်တို့ဖျားကိုငါဖြုတ်လိုက်ရင်နင်တို့ဖျားထရရရင်ငါဒုက္ခရောက်မယ်ဆရာဒီဘက်တော့ခေါ်ပါဆိုပြီးတော့ကျွန်တော်လာခေါ်ပြီးတော့ဖြုတ်ပေးလိုက်ဟာလေလုယာနောက်တော့သူ့ကိုကေတီချင်းချောင်းပြန်တင်ပေးတယ်ဘာတိဇံအချောင်းတင်ပေးပြီးတော့မှနှိချင်းခံပြီးတော့ခုတော့ပြောင်းလဲသွားကြသူယောက်ျားလည်းပြောင်းလဲသွားပြီဆိုတော့ကျွန်တော်တို့အဲ့ဒီ living faith နဲ့ပဲအသက်ရှင်နေတဲ့ခရိယာဒီအများကြီးရှိတယ်ဘာကြောင့်ဂျုံတလဲဆိုရင်အိုးဆရာကြီးကျွန်တော်တို့ဒုက္ခရောက်တော့ကဆူတောင်းပြီးတော့ဒုက္ခကနဲ့လွတ်လာလို့ဆိုတဲ့ဥစ္စာတွေရှိတယ်နော်အဲ့ဒါက living faith ပဲအဲ့ဒါနဲ့ကြည်တိချင်းမရဘူးနော်ကျွန်တော်ခုအပြတ်ပြောလိုက်မယ်ဒါကြောင့်ကျွန်တော်တို့ကကြည်တိချင်းအတွက် saving faith ရှိဖို့လိုတယ်ငရဲကဖျားကယ်တယ်ဆိုတဲ့ဥစ္စာကိုယုံကြည်ဖို့လိုတယ်အဲ့ဒါလိုယုံဖို့အတွက်ဘာလို့တလဲတဲ့ခမားတမန်တရားကိုကြားနာရမယ်အိဖက်ဒီဟာကိုမကြားနာဘဲနဲ့တော့ကြည်တိချင်းမရလာနိုင်ဘူးတစ်ထင်ပါတယ်နှင့်မဟုတ်ဘူးကြည့်လောက်မယ်နော်အိဖက်အခန်းကြီးတဟုတ်တယ်ဖဲအခန်းကြီးတငယ်ဆက်သုံးလိုက်ဆိုရအောင်နော်တင်တို့ဒီလေကဲတင်တို့မူချင်းအကြောင်းနဲ့ရှင်သောအင်းကလိတရားတိဟူသောတမာတရားကိုကြားနာရ၍ထိုခရစ်တော်ကိုယုံကြည်ပြီးမှကတိတော်နဲ့ရှင်တော်တရှင်တော်ဝိညာဉ်တော်ဤတစိတ်ခတ်ချင်းကိုခံရကြပြီဆိုတော့ကျွန်တော်တို့ဘာကိုအရင်ကြားနာရမလဲဆိုတော့အေဝီကလိတရားအေဝီကလိတရားကိုကေတိချင်းတရားလို့လည်းခေါ်တယ်အဲ့ဒီအေဝီကလိတရားကိုတမတရားလို့လည်းခေါ်တယ်နော်အဲ့ဒါအတူတူပဲကေတိချင်းတရားအေဝီကလိတရားတမတရားအဲ့ဒီတရားကိုကောင်းကောင်းမွန်မွန်ကြားနာပြီးတော့သဘောပေါက်ပြီးမှယုံကြည်ရင်တရှင်သောဝိညာဉ်တော်ကကျွန်တော်တို့အထက်မှာတစိတ်ခပ်ပေးမှာဖြစ်တယ်။ဟာလေလုယာ။အာမင်။ဒါကြောင့်အင်္ဂလိတရားဆိုတာကိုခုကျွန်တော်ပြောမယ်။နှစ်ပိုင်းပြောမယ်။တစ်ပိုင်းကတော့ဓမ္မဟောင်းရဲ့အပြည့်လွတ်ခြင်းပေါ့နော်။ဆိုတော့ပုံလေးပါလေးလဲဆွဲမယ်။ဘလဲဘောတော့နည်းနည်းသေးတယ်နော်။ဒါပေမဲ့မတတ်နိုင်ဘူး။ဒါကဣသရေလလူမျိုးဒါဣသရေလူကြီးရောနော်ကျွန်တော်တင်နန်းတဲ့ရင်တော့ပကြီဆွဲရတယ်ဆိုတော့တူကလေးသူတို့ကရစ်ပူကြော်တဲ့အခါမှာတူကလေးကိုသူတို့ယူလာတယ်အဲ့ဒီတူကလေးယူလာပြီးတော့ယေဘရဟိမီကိုလာပြမှာသူတို့ကဒါတူကလေးပေါ့နော်သူ့နဲ့တူလာပါလဲမသိဘူးကျွနေမဲ့တူနေလားမတို့နည်းနည်းသူ့ကလေးနဲ့တူအောင်ဆွဲကြပေါ့နော်အဲ့ဒါသူဆိုတော့အဲ့ဒီသူကသူတို့ရဲ့အပြစ်ဖြေဖို့အတွက်ဘုရားသခင်ကအပြစ်ဖြေဖို့အတွက်နွားဒီသူဒီစိတ်ဒီကိုသူကဘုရားသခင်ကရစ်ပူကျော်ဖို့တတ်မှတ်ထားပေးတာဖြစ်တယ်ဒီတော့သူတို့ကလာအဲ့ဒီသူကိုယူလာပြီးတော့ယေဘရဟိမင်းကအသေးချာကြည့်မယ်မျက်စိကားနာရှိသလားရှာနာခွာနာရှိလားခြေဒီကျိုးနေလားလက်ဒီကျိုးနေလားဆိုတာသူသိချာလိမ့်လာမယ်အဲ့ဒီလူကြီးကဘလောက်အပြစ်ရှိလဲဆိုတာမလိမ့်လာဘူးသူစိတ်ဝင်စားတာကသူတို့ယူလာတဲ့ရစ်ပူကျော်ဖို့ဒီတိုးပဲအဲ့ဒီတိုးမှာအနာစာရှိသလားဆိုတာကြည့်တယ်အနာစာပါမှမရှိတော့ဘူးဆိုရင်တော့အဲ့ဒီတိုးပေါ်မှာလက်တင်ပြီးတော့သူကပြစ်ကိုအရင်ပေါ်ပြမယ်ယေဘရဟိလပြစ်ရှိတယ်နော်အပြစ်နဲ့ကင်းတဲ့လူရှိလားမရှိဘူးနော်ပြီးတော့သူကအပြစ်ပေါ်ပြတယ်သူကပြစ်ကဒီပေါ်ရောက်သွားတယ်ဒီလူဒီလည်းအပြစ်ကိုပေါ်ပြတယ်သုံးပုံမှာရောက်သွားတယ်ဆိုတော့အပြစ်ကင်းတဲ့သုံးဟာအပြစ်ရှိတော့သုံးပြသွားပြီ
အပြည့်ရဲ့အခါပါလဲအေးတိတ်ချင်းဖြစ်တဲ့အတွက်ကြောင့်အဲ့ဒီတုံးကိုတတ်ရလေလှိပြီးတော့အသားကိုခုတ်ခုတ်ခုတ်ပြီးတော့ရစ်ပလီပေါ်မှာမြေဆုပ်ပလိုက်ရဒါရစ်ပလီလို့ခေါ်တယ်ဟမ်ရစ်ပလီပေါ်မှာအသားကိုမြေဆုပ်ပလိုက်ပြီးဖြည့်စစ်ပလိုက်ပြီးဆိုတဲ့အဓိပ္ပာယ်ကအဲ့ဒီလက်တင်လိုက်တဲ့အခါမှာသူတို့ရဲ့အပြစ်ကအဲ့ဒီတိုးရဲ့အသွေးသားထဲမှာဝင်သွားပြီအဲ့တော့အသွေးကိုတော့ယူပြီးတော့မလုပ်လဲဆိုတော့ဇလုံးထဲမှာထည့်တယ်တူးနဲ့ရီနဲ့ရော့ထားတယ်နော်ဒီဇလုံးထဲမှာသူတို့ကအင်တုံးလို့ခေါ်တယ်ငွေပြုတော့ထက်ထားတယ်ပြီးတော့ယေဘရဟိမင်းကတဲတော်ထက်ကိုဝင်သွားမယ်အဲ့ဒီတဲတော်ထက်မှာဝင်ပြီးတော့တဲတော်ဆိုတာကဖျားသခင်ကျိန်ဝင်တဲ့နေရာပေါ့နော်သူကနှခန်းရှိတဲ့ဒါအတန်ရှင်းဆုံးဌာနမှာအသွေးကိုတော့ခုနှစ်ချိန်လောက်တော့ဖြတ်မယ်ဝိပုယချံ19:7ဟေဘဲခန်းချီ9:22ဒါဖတ်ကြည့်မယ်နော်ကျွန်တော်တို့ရဲ့အသက်ကဘယ်မှာရှိလဲလူရဲ့အသက်ကအသွေးထဲမှာရှိတယ်လို့ဆိုရင်ကျွန်တော်တို့ရဲ့အပြစ်ကဘယ်မှာရှိနေလဲအသွေးရဲ့သားထဲမှာရှိနေတာဒါကြောင့်မလို့ကျမ်းစာကကျွန်တော်တို့ကိုဒီလိုပြောတယ်လိုက်ဆိုရအောင်အကြောင်းမူကားကိုယ်ခန္ဓာအသက်ဒီအသွေး၌တည်ဤတင်တို့ပြုသောအပြစ်ကိုဖြည့်စီခြင်းကထိုအသွေးကိုတင်တို့အားရစ်ပလင်ပေါ်မှာငါပေးပြီလူအပြစ်ကိုဖြေတော့အရာကအသွေးဖြစ်တည်းဆိုတော့ကျွန်တော်တို့အပြစ်ကိုလွတ်ပေးတဲ့အရာကအသွေးပဲဖျားကတတ်မှတ်တာနော်ဒါနော်ဖျားကအစကရေကတတ်မှတ်မယ်တင်တို့အပြစ်ကိုဖြေတော့အရာဒီငါပြောတိဖြစ်တယ်လို့ပြောရင်ငါပြောတိတလုံးစီစားတာနဲ့ပြစ်လွတ်မှာပဲနော်ဒါပေဖျားကလူမတမထဘူးလေဘာပဲတမလဲအသွေးပဲဒါဆိုဟိဘခန့်ချီကိုခန့်နေစနေမှာဘာပြောလဲအသွေးအသွေးမတွန်းလောက်အသွေးတွန်းလောက်ချင်းမရှိလေအပြည့်လို့ချင်းမရှိဘူးတဲ့ဒါဆိုဓမ္မဟောင်းကလာတစ်ဆောက်လုံးအပြည့်လို့ချင်းရတာငရဲမတော့အောင်ဖျားကဘာလုပ်ပေးလဲဆိုတော့တိရစ္ဆာန်အသွေးနဲ့အပြည့်လို့ရံကြည့်စုတော့လမ်းကိုသူဖွင့်ထားပေးတာဖြစ်တယ်Hallelujah. သူတို့ကပညာတရားကိုကျင့်နိုင်လို့ကောင်းရာရောက်တာမဟုတ်ဘူး။ကောင်းကင်ရောက်တာမဟုတ်ဘူး။ဘာအဖြစ်အပြစ်လို့ပြီးတော့ကောင်းကင်ရောက်တာလဲ။တိရိစ္ဆာန်ရဲ့အသွေးအဖြစ်ပဲ။သူတို့တစ်ချိန်ပူဇော်တဲ့အခါမှာတစ်ချိန်ပူဇော်ရင်ဘယ်နှစ်ခံလဲ။တစ်နှစ်ဒီနေ့အပြစ်လွတ်ခြင်းရဒါကကျွန်တော်တို့ဓမ္မဟောင်းကာလနော်ဒါကြောင့်မလို့ဟေဘရဲစာအခန်းကြီးကိုအငယ်6နဲ့ခုနှစ်မှာဖတ်လို့ရှိရင်ဒါတွေ့ရမှာတစ်ချိန်ပဲတစ်နှစ်တစ်ခါပူဇော်တာနဲ့တစ်နှစ်ပဲအပြစ်လွတ်ခြင်းရအကြာကြည့်ပြီမလွတ်ပေးနိုင်ဘူးဖတ်ကြည့်အောင်လိုက်ဆုံးမယ်ထိုတို့ခတ်သိမ့်တော့ရာတို့ဒီပြည်စင်လျက်ရှိတော့အခါဇိပရဟိတို့ဒီဝတ်ပြု၍ပထမတဲတော်အသွင်းတို့အစဉ်ဝင်ရကြ၏ဒုတိယတဲတော်အသွင်းတို့ရစ်ပရိုင်းမင်းတပါတီတာမိမိအပြစ်ကြောင့်လကောင်းလူများအပြစ်ကြောင့်လကောင်းပူဇော်တော့အသွေးကိုဆောင်၍တနည်းလင်တခါတီတာဝင်ရ၏ဆိုတော့အဲ့ဒီတူဝင်သွားတဲ့အခန်းကဒုတိယတဲတော်လို့ခေါ်တယ်ဒီဖက်မှာပထမတဲတော်ရှိတဲ့တယ်နော်ဒါဒုတိယအဲ့
ဲ့ဒီပထမတဲတော်ထဲမှာတော့နေတိုင်းနေတိုင်းရစ်ပရဟိတ်ဇူးဇူးရစ်ပရဟိတ်ဒီကအပြစ်ဖြေလို့ရတယ်နေတိုင်းဝင်လို့ရတယ်ဒါပေမဲ့ဒီဒုတိယတဲတော်ထဲမှာတော့ရစ်ပရဟိတ်မင်းတပါပဲတနည်းမှာတစ်ချိန်ပဲအပြစ်လွတ်ဖို့အတွက်အသွေးကိုဆောင်ပြီးတော့ဝင်သွားတာဖြစ်တယ်ဘာဖြစ်လို့လဲဆိုတော့အဲ့ဒီဒုတိယတဲတော်ထဲမှာပရိငိတတရှိတယ်ပရိငိတတရဲ့အနာမခေရုဘိန်နှစ်ပါးရှိတယ်အဲ့မှာထောင်ရဖျားက24နာရီကြီးဝင်နေတာဖြစ်တယ်။ဟာလေလုယာ။အာမင်။ပြီးတော့သူကအဲ့ဒီအသွေးကိုတနည်းအားဖြင့်ဖျားကိုတော့ပြတာပေါ့။ကျွန်တော်တို့ကအပြစ်ရှိပါတယ်။ကျွန်တော်လည်းအပြစ်ရှိပါတယ်။ဒါပေမဲ့ကိုတော်ပြောတဲ့အတိုင်းအပြစ်လို့ဖို့အတွက်ကျွန်တော်တို့တုပ်ကလေးကကျွန်တော်တို့ကိုစားတည်သွားပြီ။တည်သွားတယ်ဆိုတဲ့တက်တေကဒီအသွေးပဲဆိုတာကိုသူကတော့ပြတာပေါ့။အဲ့ဒါနဲ့သူတို့တခါတော့တောင်းပါနာနဲ့ဘယ်နည်းနည်းပြလို့လဲတနည်းပဲကဲနောက်နေ့အပြစ်လို့အောင်မယ်ဆိုရင်အပြစ်လို့လို့တည်သွားရင်ပဲသွားမလဲငရဲပြန်သွားမှာငရဲမတော်ချင်ဘူးဆိုရင်နောက်တနည်းပါပြန်လို့ရမလဲနောက်တကောင်ပြန်ယူပြီးတော့ပြန်တတ်ရမယ်ဒီတိုင်းနှစ်တိုင်းတလို့ပဲကြည့်ပူကြော်နေရတယ်ဖျားတစ်ခဲလဲငင်းငွေးပြီအဲ့ဒါမကြိုက်တော့ဘူးနော်ကျွန်တော်တို့အနေနဲ့အဲ့ဒီတုပ်ကလေးကိုတတ်ဖို့ကဘာခက်လို့လဲလို့ကျွန်တော်ထင်ပေမဲ့တုပ်ပိုင်ရှင်အနေနဲ့တတ်ဖို့မလွယ်ဘူး။ဘာဖြစ်လို့လဲဆိုတော့အဲ့ဒီတုပ်ကအရာကြီးနှင်းနေပြီ။ကျွန်တော်ချင်းတောင်မှာဝတ်မွေးတဲ့လူတည်တာပေါ့။ဝတ်မွေးတဲ့နေတိုင်းဝတ်စာကျွေးတယ်။အာပုတ်တတ်ပေးတယ်။အဲ့ဒီဝတ်ကခရစ်စမတ်နေ့တတ်တော့မယ်ဆိုတော့အဲ့ဒီအစာကျွေးတဲ့လူတွေကကြည်တောင်မကြည်ရဘူး။တနာလား။တနာတာပေါ့။အဲ့ဒီတုပ်ကလေးကအရာလိမ်မာတဲ့တုပ်အလားဆုံးအချို့ဆုံးအပြင်းနာစာကျင်းတဲ့ဥစ္စာကိုသူ့လေလှိပြီးတော့ကိုပြည့်တဲ့နှစ်တိုင်းပူဇော်ရမယ်ဆိုတော့ပိုင်ရှင်ကစိတ်ထဲမှာဘယ်လိုခံစားမလဲအာအယံဝန်းနေမှာပဲဒါပေမဲ့ငရဲမချချင်ဘူးဆိုတော့လေချစ်ရဲ့သားနဲ့တနာရဲ့သားနဲ့ဘာလို့ရပြန်ပြီလဲတတ်ရပြန်ပြီပြီးတော့စိတ်ထဲမှာမကောင်းနှစ်တိုင်းနှစ်တိုင်းတလူတတ်နေရအဲ့ဒါကိုတဲ့ဖရာသခင်ကအရင်ငွေသွားပြီတဲ့ဒါဆာတပိုက်ဖတ်ကြည့်အောင်တဆေဟိဘတဆေပဲဟိဘရာဆာတဆေအခန်းငယ်9ကဖတ်မယ်နော်ဒီဒမဟောင်းကာလမှာပူဇော်တဲ့အရာကိုဖရာသခင်ကမကြိုက်တော့ငါကနေတဆေဟိဘတဆေငါကနေတဆေလဲဆိုရအောင်ထို့ကြောင့်ခရစ်တော်သည်ဒီလောကသို့ကြွလာတော့အခါဒီလောကသို့ကြွလာတော့ဘုရားသခင်ကိုတော်ဒီရင့်နဲ့ပူဇော်တကားကိုအလိုတော်မရှိသည့်ဖြစ်၍အကျွန်ုပ်အဖို့ကိုခန္ဓာကိုပြည့်စင်တော်မူပြီကောင်းကင်နှင့်မြေကြီးမရှိခင်ကတည်းကခမဲတော်တားတော်တန်ရှင်းတော်ရင်တော့သုံးပါစလို့ရှိသူတို့ကကောင်းကင်ဘုံမှာအတူတူနေကြတယ်ဘာအဖြစ်လဲဘာအဖြစ်နေကြလဲဟမ်ဖျားသခင်ကဘာလဲဖျားသခင်ဒီနာဝိညာဉ်ဖြစ်တော်မူဤကိုယ်ကိုယ်တော်သူတို့ဒီနာဝိညာဉ်၎င်းသစ္စာ၎င်းယောဟန်ခါကြီးလေးခန်းငယ်24မေးသွားပြီတင်တယ်ဆိုတော့ခမဲတော်လဲနာဝိညာဉ်ပဲတားတော်လဲနာဝိညာဉ်ပဲတန်ရှင်းတော်ဝိညာဉ်တော်လဲနာဝိညာဉ်ပဲသူတို့သုံးပါးစလုံးဟာနာဝိညာဉ်ပဲနာဝိညာဉ်ဖြစ်ပြီးတော့ကောင်းကင်မှာအကြာကြီးတူတူနေကြတယ်အဲ့ဒါနဲ့ခရစ်တော်ကဒီလောကကိုစေမစေလွတ်ခင်မှာသူ့ရဲ့ကောင်းကင်ခမဲတော်ကိုသူပြောတယ်အိုးဖရာသခင်ဆိုရင်ဘသူကိုပြောတာလဲခမဲတော်ကိုပြောတယ်အိုးသခင်ဖရာဆိုရင်ဒါတော်ကိုပြောတာဖြစ်တယ်နော်အိုးဖရာသခင်ရဲ့အိုးအဖေတဲ့ကိုတော်ဒီရင့်နဲ့ပူဇော်တကကိုအလိုမရှိဒီဖြစ်ရွေးတဲ့ကိုတော်ဟာအခုဓမ္မဟောင်းမှာပူဇော်နေတဲ့ရင့်ဒီပူဇော်တကဒီကိုမလို့ချင်တော့ဘူးဆိုတော့တဲ့ကျွန်တော်ကိုခန္ဓာကိုယ်ကိုပြင်ဆင်ပေးလိုက်ပြီတဲ့ခန္ဓာကိုယ်ဆိုလူစားတိခံဖို့ပြင်ရှင်ပေးလိုက်ပြီတဲ့မြေဆိုးရခြင်းနဲ့အပြစ်ဖြေရခြင်းများကို
အားရနှစ်သက်တော်မူတော့ခါတဲ့အခုဒီမဟောင်းကာလမှာပူဇော်နေတဲ့အရာကိုအဲ့ဒီဘုရားကအားရချင်းလည်းမရှိတော့ဘူးနှစ်သက်ချင်းလည်းမရှိတော့တဲ့အခါမှာတဲ့ကျန်းစာလေးနဲ့အစနုပ်ကိုအမှတ်ပြု၍ရေးသားဒီနဲ့ညီအစနုပ်ဒီကိုတော်ရဲ့အလိုကိုဆောင်အပ်တော့ငါသွားပါမည်ဟုအစနုပ်ဝန်ခံပါသည်ဟုဆောက်ဆို၏အာမင်ဆိုတော့ကျွန်တော်ကအဖေရဲ့အလိုကိုဆောင်ဖို့အတွက်အခုကောင်းကင်ကနလောကကိုလူစားတိခံပြီးတော့မလုပ်တော့မလဲသွားတော့မယ်တဲ့သူအဲ့ဒါလို့ပြောတာဖခင်ကိုသူပြန်ပြောတာဖြစ်တယ်နော်ပညာတရားတိုင်ပြရတော့ဝုကိုကြီးဆောင်လျက်ခရစ်တော်ကမြစ်ဆိုရစေအပြစ်ပြရစေအစရှိတော့ရည်မြတ်နဲ့ပူဇော်တကာများကိုကိုတော်ဒီအလိုတော်မရှိအာရနှစ်သက်တော်မမူဟုအထက်ကဆိုပြီးမှတဖာတုံအိုးဘုရားသခင်အကျွန်ုပ်ဒီကိုတော်ရဲ့အလိုကိုဆောင်အပ်တော့ငါသွားပါမည်ဟုဆိုဒီတွင်ဒုတိယဝုကိုတီစေခြင်းဟာပထမဝုကိုပယ်၏ထိုအလိုတော်နဲ့ညီယေရှုခရစ်ကိုတော်ဒီတခါတည်းပူဇော်တော်အဖြစ်ငါတို့ဒီစီကျခြင်းသို့ရောက်ကြ၏ဆိုတော့ပြောချင်တာကအဲ့ဒီပထမဝုဆိုတာအဲ့ဒါပဲဒုတိယဝုဆိုတာကတော့ဒုက္ခနာကိုလာပြီးတော့ပူဇော်ဆက်ကပ်ဖို့ဒါဒုတိယဝုဒုတိယဝုကိုလုပ်ဖို့အတွက်အဲ့ဒီပထမဝုကိုဖျားခင်ပါလုပ်လိုက်ပြီလေပယ်လိုက်ပြီတဲ့နော်အဲ့တော့အခုယေရှုကလောကကိုကြွလာပြီကဲကျွန်တော်တို့ဘာအပြစ်ကြောင့်ငရဲကြမှာလဲကျွန်တော်တို့မွေရပါအပြစ်ကြောင့်ငရဲကြမှာလားသူမရပြင်းမာတာလူအသက်သာတာသူဥစ္စာခိုးတဲ့အပြစ်ကြောင့်ငရဲကြမှာလားမွေရပါအေးဗီဇအပြစ်ကြောင့်ငရဲကြတာနော်အဲ့ဒီဗီဇအပြစ်ကဘသူလောက်တာလဲအာဒံလောက်တာအဲ့ဒီတော့ဒီကနေ့တချို့ဆရာဝန်တွေကဟာမြတ်ပြစ်ကိုတောင်းတရပါအာယေရှုစီလာပါယေရှုကိုခေါ်ဖိလက်ခံပါအဲ့လိုတရားဟောတယ်ခင်ဗျာဗီဇအပြစ်ကနောင်တရလို့မရဘူးဘသူလုံးထားတာလဲအာဒါလုံးတဲ့အပြစ်ကအတွေ့အထဲမှာရောက်သွားပြီနောင်တရလို့ရတယ်ဆိုတာကကိုလုံးတဲ့အပြစ်ပဲနောင်တရလို့ရတယ်ဒါပေမဲ့အာဒါလုံးထားတဲ့အပြစ်ကနောင်တရလို့မရဘူးနော်ဒါကြောင့်ဒီကနေ့ယေရှုလောကကိုကြွလာတာကအာဒါရဲ့အပြစ်ကနေကယ်ဖို့ကြွလာတာတယောက်တော့သူအာဒံအပြင်တလောကလုံးမှာဖြစ်သွားပြီလေငခုံးမတကောင်ကြောင့်တလဲလို့ပုတ်တယ်ဆိုသလိုပဲအာဒံတယောက်ကြောင့်တကဘာလုံးဟာသူတော်ရှင်သူတော်ကောင်းဒီလဲပါရှိပြီလေတိတ်ခရောရဆာဒီပါရှိပြီလေတိတ်ခရောရဆာဒီဂျိတ်ခရောရဆာဒီအားလုံးပြည့်စုံပြီတောက်တာပေါ်ခေချန်လျပြည့်စုံတယ်အပြစ်သားပဲတော်ဒီအပိကြောင့်အပိရခကြောင့်တနည်းကျရင်တည်တော်တဲ့အခါမှာဘယ်တော်မလဲအပင်ငရဲတော်မယ်ဘလို့တော်မလဲတည်လားစောက်ထိုးတော်မှာကျွန်တော်ခုမြန်မာပြည်ကနဲ့အမေရိကလာတဲ့အခါမှာတိုင်ပေးမှာ transit ဆိုတာလုပ်ရတယ်အဲ့ဒီမှာကြာကြီး6နိုင်လောက်စောက်ပြီးမှကျွန်တော်ထွက်လာဒါပေမဲ့ခမည်းငရဲကြမယ်ဆိုရင်လမ်းမှာ transit မရှိတော့ဘူးเนาะ ဒါရဲတော့မှာဒါဘသူကြောင့်လဲဆိုအာဒါကြောင့်တည်ရမယ်ဆိုတာတည်ဖို့လိုတယ်ဘာပြကြောင့်လဲဗီဇာပြကြောင့်အဲ့ဒါကိုကျွန်တော်ချမ်းပိုက်တပိုက်လေးပြချင်တယ်တိကော15 22နော်လူအပေါင်းဟာအာဒံကြောင့်တည်ခြင်းသို့ရောက်ရမယ်တဲ့တည်ရမှာကအာဒံကြောင့်ဒါနဲ့ကျွန်တော်ဖုန်ကြီးတပားကိုခရစ်တော်ကြောင့်ပြောပြတယ်ဖုန်ဖုန်မှာပြည့်စီတယ်ဘာပြည့်လဲဆိုတော့သူကမရှိဘူးတဲ့အာဒံအပြည့်ရဖုန်ဖုန်စီမှာရှိတယ်လို့ကျွန်တော်ပြောတော့လက်မခံဘူးမြို့ဝကျွန်းပေါ်မှာကမ်းပြူတာနဲ့မန္တလေးမှာအဖေါ်ကြီးပေါင်ချုပ်တာနဲ့ပါဆိုင်လဲတဲ့အာဒါပြိလုတာနဲ့ငါမှပြစ်ရှိလာတယ်ဆိုအဲ့ဒါငါလည်းမခံဘူးတဲ့သူတို့လည်းကျွန်တော်ကိုခါခါတီးတီးပြောတာဒီချမ်းပိုက်နည်းနည်းလိုက်ဆိုကြည့်ရအောင်
လူအပေါင်းတို့သည်အာတာအဖြင့်တိချင်းတို့ရောက်သည်နီးသူဘသူအဖြင့်လဲအာတာအဖြင့်အဲ့ဒါနဲ့ကျွန်တော်ဖုံးကြည့်ဥပါဥပမာပြောပြလဲဆိုရင်ကဲဖုံးဖုံးငငယ်တုံးကထုတ်စီတော့အကစားကစားဘူးတလားဟာကစားဘူးတာဘောတဲ့ကဲဒီမှာ၃ယောက်ဒီမှာကာထားတယ်၃ယောက်ဝင်လာတယ်ဝင်လာတဲ့ခမတလို့လိုပဲဟိုပြေးလိုက်ဒီလိုကာလိုက်နောက်တယောက်ဝင်လာတာနဲ့ထိလိုက်တဲ့အခါမှာဘယ်နှယောက်တည်တယ်လဲလို့ကျွန်တော်မေးတယ်ဟာတဖွဲ့လုံးတည်တယ်တဲ့ဟာတယောက်ပဲထိတာနဲ့ဘာဖြစ်လို့အားလုံးတည်ရတာလဲဩအဲ့ဒါကထုတ်စီတော့အကစားလေးတဲ့ဒါလို့ရှင်တယောက်လွတ်သွားတာနဲ့အောင်ဆိုပြီးတော့ဘာဖြစ်လို့သူတို့ပြောတာလဲကြံတဲ့နှယောက်ကပိတ်ထားတာပဲလို့ကျွန်တော်ပြောတော့အဲ့ဒါထုတ်စီတော့အကစားကတယောက်ထိတာနဲ့အားလုံးတည်တယ်တယောက်လွတ်တာနဲ့အားလုံးအောင်တယ်တဲ့ဟာလေလုယာအဲ့ဒါဥပမာသိကောင်းတယ်အဲ့ဒီလိုပဲဖခင်ကလည်းစီကံလုပ်ထားတယ်အာဒံတယောက်ကြောင့်အားလုံးတည်မယ်ခရစ်တော်တယောက်ကြောင့်အားလုံးရှင်မယ်ဟာလေလုယာဒါတော့ခမရဘယ်ပါတီမှာရှိမလဲနော်ကြခန်ရေးပါတီလား NND ပါတီလားလို့မမေးဘူးအာဒံပါတီလားယေရှုပါတီမှာရှိလားယေရှုပါတီမှာရှိရင်ကျွန်တော်တို့ကတည်ချင်းကနဲ့လွတ်မြောက်မှာဖြစ်တယ်ဟာလေလုယာဘာဖြစ်လို့လဲဆိုယေရှုကအဲ့ဒီထက်ကကျွန်တော်တို့ကိုကယ်ထားတာဖြစ်တယ်ဒါဆိုမလို့ယေရှုကလောကကိုကြွလာပြီသူကြွလာတဲ့အခါမှာဗတ္တိဇံဇောဟန်ကသူ့ကိုတွေ့တယ်တွေ့တဲ့အခါမှာသူဘာပြောလဲဆိုတော့ကြည်လိုက်ဆိုရအောင်ဤလောကရဲ့အပြစ်ကိုဆောင်းတော်တော်ဘုရားသခင်ဤတိုးတငယ်ကိုကြည်လို့ဆိုတော့အဲ့ဒီဓမ္မဟောင်းထက်ကတိုးကလေးဟာအခုဓမ္မတိထက်မှာပါဖြစ်သွားပြီလေသခင်ခရစ်တော်ဘုရားဖြစ်သွားပြီယေရှုခရစ်တော်ဟာဘုရားရဲ့တိုးတငယ်လေးဖြစ်တယ်အဲ့တော့သူကလောကကိုကြွလာတုန်းကအပြစ်မရှိဘူးတိယောအခန်းကြီး3အငယ်5မှာလက်ဆူရအောင်ကိုယ်တော်ဒီငါတို့အပြစ်များကိုဆောင်းတော်ချင်းကထင်ရှားပေါ်ထွန်းတော်မူဒီကိုတင်တို့တိကြဤကိုတော်၌လဲအပြစ်မရှိယေရှုစီမှာအပြစ်ရှိလားဘာလို့ဖို့ကြွလာလဲငါတို့အပြစ်ကိုယူဆောင်းတော်ပေးဖို့ကြွလာတယ်ဟာလေလုယာစိုက်ထိုက်ဆိုင်ကတော့တချင်းဆက်တယ်ချစ်သူအတွက်အတိတ်တဖန်မွေးဖွားခဲ့ပြီတဲ့နော်ယေရှုမွေးလာတာကကျွန်တော်တို့အပြစ်ကိုယူဆောင်တော်ပေးဖို့သူကမွေးလာတာဟာလေလုယာအဲ့ဒီတော့ဘလို့ယူတော်လဲဆိုတော့ဘုရားသခင်ကဟေဆာယ53အငယ်6မှာကျွန်တော်တို့အပြစ်အလုံးကိုယေရှုအပေါ်မှာတင်ပေးလိုက်အဲ့ဒီအပြစ်ကိုယေရှုကကားတိုင်းပေါ်မှာထမ်းသွားပြီ။ကျွန်တော်တို့ဖတ်ကြည့်မယ်ဟိဆာယကျမ်းထဲမှာ။ဟိဆာယ53အငယ်6လက်စုကြည့်ရအောင်။ငါတို့ရှိသည်များဒီတိုးကဲ့သို့လမ်းလွဲလျက်ကိုလမ်းသို့အတီးအတီးလိုက်တော်ကြသည်ဖြစ်၍ထောင်ရဖျားသည်ခသိန်းတော်ငါတို့ဤအပြစ်များကိုယေရှုအပေါ်၌တင်တော်မူ၏သူဆိုတာယေရှုကိုပြောတာဖြစ်တယ်နော်ကျွန်တော်ဂျာမနီသွားတယ်ကျွန်တော်ရဲ့ရောက်ဖတ်ရှိတယ်ဟိုမှာသူကတိုးတိုးအများကြီးမွေးတယ်ပြီးတော့တိုးအကြောင်းကိုကျွန်တော်သွားလေးလာတော်လေးလာတဲ့အခါအဲ့ဒီတိုးတွေကဘလောက်အားတယ်လဲဆိုလို့ရှိရင်နော်ရောက်ဖပြောပြတယ်တကောင်ကတကောင်နဲ့တကောင်ကအဲ့ဒီလိုသွားကြတယ်တဲ့နော်နိနိကကသွားတယ်ဒါပေမဲ့သူတို့ကကိုပေစစ်ပြီးတော့ပဲစစ်စစ်လေးလေးမြင်ရတယ်တဲ့မျက်စိမကောင်းဘူးတဲ့သူတို့နားကိုနားထောင်ပြီးတော့မှအဲ့ဒီအတန်နောက်ကိုလိုက်တာတဲ့အဲ့တော့အလန်းကွာသွားပြီဆိုလို့ရှိရင်တော့လမ်းလွဲတတ်တယ်တဲ့သူတို့ကနော်ကြောက်ကပါးကြီးရှိတယ်လေသူတို့နိုင်ငံကအဲ့ဒီကြောက်ကပါးထဲကိုတကောင်ကကြာသွားပြီဆိုရင်နောက်လိုက်လာတဲ့အကောင်ကအိုးငါတငယ်ချင်းဟိုမှာသွားပြီဆိုသူလည်းကြာတာတဲ့တကောင်ပြီးတကောင်ကြာတာတဲ့နော်ဟာငါနောက်ပြဆုံးမှဖြစ်မယ်ဆိုတာ
မစင်စားဘူးတဲ့တကောင်တောက်ကပါထဲကြရင်အလုံးပါပြီလေကြတယ်ဒါကြောင့်သူကဲ့သို့လမ်းလွေကြဤလို့ပြောတယ်ဒါကြောင့်ကျွန်တော်တို့အပိတားဒီအလုံးဟာ blind ဖြစ်သွားပြီဝိညာဉ်မျက်စိကန်းသွားပြီကန်းသွားပြီဆိုတော့ကျွန်တော်တို့ခေါင်းဆောင်တယောက်ကလမ်းလွဲပြီဆိုပါပြီလေအားလုံးလမ်းလွဲပြီအဲ့ဒါကြောက်စရာကောင်းဆုံးပဲဒီကနေ့မုံမုံပါပြလို့လမ်းလွဲလေသူတို့ကောင်းဆောင်ကြောက်သူတို့ကြောင့်လွဲတာတယောက်ကလွဲပြီဆိုရင်နောက်လိုက်ဒီအားလုံးပါပြီလေလွဲပြီจิมจงส์ဟိုတုန်းကအမေရိကန်နိုင်ငံမှာနော်จิมจงส์ဆိုတာရှိတယ်သူကတရားဟောစရာနာမည်ကြီးပဲသူကတရားဟောရင်ဟောရင်းနဲ့အရာနာမည်ကြီးလာတယ်သူနောက်ကိုလိုက်တဲ့လူကထောင်နဲ့ခြေလိုက်ပြီလိုက်ပြီဆိုတော့သူတို့ကဘုရားကပြောတယ်တဲ့ထို့သူတို့အထက်မှာထွက်၍အတိအချမ်းနေကြတော့ငါတို့တဏှာမှာတွန်းနေမယ်ဆိုတော့တဏှာမှာသူတို့ကရွာတဲ့ပြီးတော့နေကြတယ်နေပြီးတော့တဖြည်းဖြည်းနဲ့အစိုးရကသူတို့ကိုထောက်လှမ်းတယ်ထောက်လှမ်းတော့သူတို့ကဘိဖြူရောက်ဝေဒီလှုပ်တယ်လင်းနေဒီဝေတယ်ဒါပေမဲ့သူတို့ကအဲ့ဒါအတင်းသားတွေလုံးဝအတိမပေးဘူးPray and worship ဒီကောင်းကောင်းလုပ်တယ်အရာနာမည်ကြီးတာအစိုးရသူတို့ကိုဖမ်းတော့မယ်ဒါနဲ့ဂျင်ဂျုံကခရစ်တော်မကြမီကြွလာတော့မယ်ကြွလာတော့မယ်ဖြစ်တဲ့သူတို့ဒီနေ့ကျွန်တော်ပွဲတော်စားမယ်တဲ့ပွဲတော်ကိုလေတိုက်ကြီးပုံးနဲ့ဖြော်တာမအစိတ်ထက်ထားပြီးပြီပြီးတော့ခလေးဒီကအရင်တိုက်တယ်တိုက်ပြီးတော့သူတို့လူကြီးတွေအားလုံးတပိုင်ထက်တောက်ပြီးတော့900ကျော်တည်ဘာဖြစ်လို့လူလမ်းလွဲတာလဲတယောက်ကလွဲတဲ့အခါမှာအလုံးလိုက်လွဲတယ်။ဒါကြောင့်အဲ့ဒါကို hero worship လို့ခေါ်တယ်။ဒါကြောင့်ချင်းပုပ်ကိုဆွဲ၊ကိုင်းကနာဆွဲဒါဒီကြောက်စရာတိတ်ကောင်းတယ်။ကျွန်တော်တို့ကလမ်းလွဲစီမဲ့အရာတွေဖြစ်တယ်။ဒါကြောင့်ကျွန်တော်မနေ့ကပြောတယ်နှုတ်ကပတ်တော်ကိုကြည်ပါ။နှုတ်ကပတ်တော်နောက်ကိုမလိုက်ဘဲနဲ့လူပုပ်ကိုကြီးရဲ့အဟောအပြောကောင်းတဲ့လူနောက်ကိုလိုက်ရင်လမ်းလွဲမှာနိနိကလေးကျွန်တော်တခုပြောမယ်မြန်မာပြည်မှာဖြစ်ပြပင်လုံနှစ်ချင်းအတင်းတော်လို့ခေါ်တယ်နာမည်ကသိကောင်းတယ်ပင်လုံနှစ်ချင်းတင်းတော်သူတို့ရဲ့ဆရာတော်ကတိတ်ခါတော်ရဆရာဥထွန်လင်းတဲ့အမားတော်သူကစီရင်ချင်းပဲသူလည်းအင်ဂျင်နီယာရင်းပဲတကယ်ပညာတတ်ပဲသူကပါဟုတ်လဲဖယားသားဆိုတာဖျားဆရာမလို့ဘူးစိတ်ဆဆမလို့ဘူးစိတ်ယုံတက်ဆာလည်းမလို့ဘူးစိတ်ရဆရာလည်းမလို့ဘူးဆိုတော့အဲ့ဒါသူ့ရဲ့တရားဟောချက်ဘာဖြစ်လို့လဲဆိုတော့ဘုရားသခင်ကဘုရားသားဒီအတွက်ကောင်းကင်ဘုံမှာစပယ်ယာပတ်ဒီအများကြီးရှိတယ်အစာအိမ်လည်းရှိတယ်အသက်နှလုံးလည်းရှိတယ်ကြောက်ကလည်းရှိတယ်ကောင်းကင်ကကိုယူပြီးတော့အသက်လည်းယုံပဲတဲ့အဲ့လိုနဲ့သူကကုသပေးတယ်ဒါနဲ့ကျွန်တော်တို့နာမည်ကြီးဒေါက်တာတယောက်ရှိတယ်ကျွန်တော်တို့မတူပြီမှာဒေါက်တာရောဥဆိုတာမတူလူမျိုးမတိတဲ့လူမရှိဘူးသူ့ရဲ့ညီမကအဲ့ဒီအဖွဲထဲမှာရောက်သွားတာဆိုတော့သူ့ရဲ့ဟီးရိုးကဘာတူလဲဆိုတော့ဥထွန်းလင်းဆိုတော့သူ့သားကတတိယနှစ်ယောက်ပြီတက်ကတူသူဖျားရောစိတ်လည်းမထုတ်ဘူးစိတ်ယုံလည်းမပြစိတ်ခန့်လည်းမပြဘူးအဲ့ဒါနဲ့တည်သွားတယ်တယောက်တည်သွားတဲ့အခါမှာဒေါက်တာရောဥကစိတ်မကောင်းဘူးအဲ့ဒီလိုတို့လောက်တာကိုအဲ့ဒါမားတယ်ညီမလေးလို့ပြောလဲဘလောက်ပဲပြောပြောမရဘူးနောက်တော့သူကိုယ်တိုင်ဖျားလာတယ်သူလည်းစိတ်မဆဘူးစိတ်ခန့်လည်းမတော်ဘူးသူလည်းနောက်ထပ်တည်နောက်တော့မကြဘူးသူတို့ရဲ့ဆရာကြီးကလည်းဖျားနာလာတယ်စိတ်မဆရဘူးလို့ဟောထားတယ်ဆိုတော့စိတ်ကျွေးလို့လည်းမရဘူးစိတ်ခပြလို့မရဘူးသူလည်းခုတည်သွားပြီဆိုတော့သူအစ်တားကြီးအများကြီးစိတ်မဆလို့တည်သွားတဲ့လူရှိတယ်ဒါကျွန်တော်တိတလောက်ပြောတာနော်ဒါဆိုဒီနေ့အဲ့ဒါလိုဟောနေတဲ့ဆရာဒီအခုအမေရိကမှာလည်းရှိတယ်မနေ့ဖန်လဲရောက်ဦးမယ်တစ်ဖက်ကလည်းလာဦးမယ်ခင်ဗျားချမ်းစာကိုမလိမ့်လာဘူးဆိုရင်ခင်ဗျားလည်းစောစောတည်မယ်မှတ်သားပါယေရှုကပြောသလားအဲ့ဒီချမ်းပိုက်ရှိလားဟမ်ခင်ဗျားတို့ရှင်းမစားရဘူးဆိုတော့ချမ်းပိုက်ရှိရင်ကျွန်တော်ကိုတစိတ်လောက်တစ်ပိုက်လောက်ပေးပါဦးကျွန်တော်လည်းလူချင်းနေဗျကျွန်တော်လက်ရှာနေတာမတွေ့ဘူးမတွေ့လို့ကျွန်တော်ကအယုံကြည်မရှိဘူးခရစ်တော်ကဘာပြောလဲဖျားနာတော်သူဒီသမာစီသမာလူတယ်ကျမ်းမာတော်သူဒီ
စိတ်မလိုဘူးတဲ့ဆိုတော့ခရစ်တော်ပြောစကားကိုကျွန်တော်တို့ယုံမလားတရားဟောဆရာပြောတဲ့စကားကိုယုံမလားခရစ်တော်ပြောတဲ့စကားကိုခမဲယုံတော့မယုံရင်စောစောတည်မှာပမာစကားရှိတယ်စေးလဲအစာအစာလဲစေးပြီးတော့စိတ်မစားရဘူးဆိုရင်တော့သမီးလည်းမစားနဲ့ပေါ့ဒါလည်းစေးပဲလေဟင်တီဟင်ရအတိနံစားနေတာပါလေအဲ့ဒါစေးပဲစေးရပဲကလုံးမဲ့ချင်းလဲအဒီကနဲ့လောက်တာဒီနေ့တော့ MCC မှာဆရာဒေဗီလာလူပြောတာလားဆိုတဲ့ဥစ္စာကိုမနေ့ကကျွန်တော်ဘယ်လိုကြားနာရတယ်လဲဆိုတာကိုမလိုရမလဲတတိပြုရမယ်တတိပြုရမယ်နော်ဒါကိုကျွန်တော်မှာကြားချင်းတယ်ဒီတော့ဘုရားသခင်ကငါတို့အပိတလောကလုံးအပိကိုယေရှုပေါ်မှာတင်ပေးလိုက်တဲ့အခါမှာအပိမရှိတဲ့ယေရှုကအပိရှိသောသူဖြစ်သွားတယ်တိကောအခန်းကြီး5အငယ်27သူကြောင့်တော့မဟုတ်ဘူးငါတို့အပိကြောင့်ဒါကိုကျွန်တော်တို့ဖတ်ကြည့်အောင်ကောရင်သူဒုတိယဆောင်အခန်းကြီး5အငယ်27လိုက်ဆိုပြပါအဘယ်ကြောင့်နည်းဦးမူကဘုရားသခင်ဒီအပိနဲ့ကိရှင်တော်သူကိုငါတို့အတွက်ကြောင့်အပိရှိတော်သူဖြစ်စေတော်မူ၏အကြောင်းမူကားငါတို့ဒီထုတ်သူအဖြစ်ဘုရားသခင်ရှိတော်၌ဖြောက်မတ်တော်သူဖြစ်မိအကြောင်းတည်းဆိုတော့အပိမရှိတဲ့ယေရှုကိုငါတို့အတွက်ကြောင့်ဘုရားသခင်ဘာလို့စေလဲအပိရှိတော်သူဖြစ်စေအဲ့ဒီအပိကိုဘုရားကတင်ပေးလိုက်တဲ့သူ့အပေါ်မှာဒါကြောင့်ယေရှုအပေါ်မှာအပိကရောက်သွားပြီဆိုတော့အပိရှိသွားပြီအပိရဲ့အခါဟာတည်ခြင်းဖြစ်တယ်ယောမ36ဒါကြောင့်ယေရှုရဲ့ယေရှုကငါတို့ရဲ့အပိကြောင့်တည်ရတော့မယ်ဆိုတော့အဲ့ဒီမှာယစ်ပလင်ကဒမတိမာဆိုရင်လဲဝါကားရင်ဖြစ်တယ်နော်ယေရှုကကျွန်တော်တို့အတွက်ဘာဖြစ်လဲလဲဝါကားရင်မယေရှုတည်တာကဘာအနေနဲ့တည်လဲဇစ်ကောင်အနေနဲ့ဒီမှာဇစ်ပူဇော်တယ်မလားအဲ့ဒီဇစ်ကောင်ကိုတပ်ပြီးတော့မှပူဇော်တယ်လို့ပဲယေရှုကိုလဲဝါကားရင်မှာတပ်ပြီးတော့ပူဇော်တာယေရှုကတိုးတငယ်လေးအနေနဲ့ဇစ်ကောင်အနေနဲ့သူအပူဇော်ခန္ဓာဒီမှာကပူဇော်တဲ့လူကဒီမှာအပြစ်ဖြေတဲ့လူကယစ်ပရောဟိမင်းရှိတယ်ဒါပေမဲ့ယေရှုကဇစ်ကောင်အနေနဲ့လည်းတည်တယ်ယစ်ပရောဟိမင်းအနေနဲ့လည်းအဲ့ဒီမှာအလုပ်လုပ်တာဖြစ်တယ်နှစ်ခုစလုံးသူလုပ်တယ်နော်ယစ်ပရောဟိမင်းနေရာမှာလည်းလုပ်တယ်ယစ်ကောင်နေရာမှာလည်းတည်ပေးတယ်ပြီးတော့ယေရှုကကျွန်တော်တို့ဘာကြောင့်တည်ပေးတယ်လဲဆိုတော့ချစ်လို့တည်ပေးတာလက်ဆူရအောင်ငါတို့ဒီအပြည့်ရှိစဉ်ဖြင့်ခရစ်တော်ဒီငါတို့အတွက်ကြောင့်အသိခံတော်မူသည်ဖြစ်၍ဘုရားသခင်ဒီငါတို့ကိုအပယ်မြတ်လောက်ချစ်တော်မူဒီကိုငါတို့အားထင်ရှားစွာပြတော်မူ၏ဆိုတော့ယေရှုခရစ်တော်ကျွန်တော်တို့အတွက်တည်ပြတာကကျွန်တော်တို့ကိုဘယ်လောက်ချစ်တယ်လဲဆိုတာကိုသူပြတာဖြစ်တယ်နော်အသက်ပေးတဲ့မေတ္တာထက်ကြီးမားတဲ့မေတ္တာဆိုတာရှိသေးလားမရှိတော့ဘူးနော်လူတယောက်ကိုချစ်လို့ပိုက်ဆံပေးတာလေဆုပေးတာဒါဒီကတော့လူတိုင်းလို့လို့ရပါတယ်ယောဟန်အခန်းကြီး15အခန်းငယ်23အဲ့ဒါအကြီးမားဆုံးသောမေတ္တာပဲယောဟန်15 23လက်ဆုကြည့်ရအောင်ကိုယ်အဆွေအဖို့လုံးငါကိုယ်အသက်ကိုဆွတ်ခြင်းမေတ္တာထက်တာ၍မေတ္တာမေတ္တာဒီအဘေတူ၌မျှမစီအဲ့ဒါကအကြီးမားဆုံးသောမေတ္တာပဲဒါခရစ်လိုတော့အဂပိမေတ္တာခေါ်တာပေါ့နော်အဂပိမေတ္တာဆိုတာက
ဘာလဲဆိုရင်တော်လဲအချစ်လို့ခေါ်တယ်နော်ကျွန်တော်တို့တယောက်နဲ့တယောက်အခုချစ်တာကတော့ကြောင့်အချစ်နဲ့ချစ်တာတော့ကြောင့်ဆိုတာပိုက်ဆံရှိတော့ကြောင့်ချစ်တယ်အယုတ်ချောတော့ကြောင့်ချစ်တယ်ဟုတ်လားအာကိုစမောင်သူမိမကိုချစ်တယ်ဆိုဘာကြောင့်ချစ်လဲအယုတ်ချောတော့ကြောင့်အတားဖြူဖွေးနေတော့ကြောင့်မျက်နှာဝိုင်းဝိုင်းလေးရှိတော့ကြောင့်တဘောကောင်းတော့ကြောင့်တော့ကြောင့်နဲ့ချစ်တာဖြစ်တယ်ဟုတ်လားဒါပေမဲ့သူမျက်နှာကိုအဲ့ရှိပက်ထဲလိုက်ရင်နောက်ချစ်အောင်မလားတော့မကြည့်တော့ဘူးနော်ဒါပြောလို့မရဘူးအဲ့ဒါတော့ကြောင့်ချစ်တယ်ပဲပိုက်ဆံရှိတော့ကြောင့်ချစ်တယ်ဆိုရင်ပိုက်ဆံမရှိတော့တဲ့အခါမချစ်နိုင်တော့ဘူးဒေါက်တာဖြစ်တော့ကြောင့်ချစ်တယ်ဆိုရင်ဒေါက်တာကနဲ့အယက်သမားဖြစ်သွားရင်မချစ်တော့နော်ဒါကြောင့်ကျွန်တော်တို့လောကီသားတွေအချစ်ကတော့တောကြောင့်နဲ့ချစ်တာဒါပေမဲ့ယေရှုခရစ်တော်ချစ်တာကတော့တော်လဲနဲ့ချစ်တာအယုံမချောတော်လဲချစ်တယ်ဟာလေလုယာအတမဲတော်လဲချစ်တယ်အရာပုတော်လဲချစ်ကျွန်တော်တို့လူဒီချစ်တာကတောကြောင့်ပဲချစ်တာခရစ်တော်ကျွန်တော်တို့ကိုချစ်တာကနှကားထော်ထော်ဖြစ်နေတော်လဲချစ်တာပဲအယက်သမားဖြစ်နေတော်လဲချစ်တာပဲဘိန်းစားဖြစ်နေတော်လဲချစ်တာပဲပိုက်ဆံတပြားမှမရှိတော်လဲချစ်တာပဲတော်လဲနဲ့ချစ်တာဖြစ်တယ်ဟာလေလုယာကျွန်တော်တို့တကယ်ချင်းဒီကိုအနာကလူပြောရအောင်ခမဘလူအချိန်နီးမှာဘယ်စီစီခရစ်တော်ချစ်ပါတယ်လို့ပြောရအောင်ခမဘလူအချိန်နီးမှာဘယ်စီစီဟာလေလုယာလက်ခုတီးအောင်ကျွန်တော်ကမှန်ကြည့်တိုင်းငယ်ငယ်တုန်းကကိုယ့်ရုပ်ကိုလောမကြည့်နိုင်ဘူးအမေကိုလည်းမကြည့်နိုင်ဘူးနှာခေါင်းကထော်ထော်အသားကမဲမဲတောကခေါခေါလောမကြည့်နိုင်တယ်နဲ့ကျွန်တော်2003-2005ကကျွန်တော်ဘင်္ဂလောမှာရှိကျွန်တော်ဟိုမှာ MDF MTH ကျောင်းတော်တဲ့အခါမှာ necktie နဲ့ဆုစနေပဲကျွန်တော်နေတဲ့ဘင်္ဂလောမြို့ကအေးတယ်ဆိုတော့လေခုံးချင်နေပဲနေရဲဒီကကျွန်တော်ကိုတွေးတိုက်တွေးတိုက်မဲရအလေးပြူတာဟာတတော်ထူးဆန်းပါလားလို့နော်ဒါနဲ့တနည်းတော့ကျွန်တော်ကမီဇိုဖဲလိုရှစ်သွားတာသွားတဲ့အခါကျတော့ဘတ်စကာတက်မလို့ကျန်းစာအုပ်နဲ့ကျွန်တော်ကဒီခုံးချင်နဲ့နေတိုင်နဲ့လာပြီးတော့ဘတ်စကာပေါ်တက်မလို့ရဲတယောက်ကကျွန်တော်ဖမ်းထားတာဟာဘာဖြစ်တာလဲဆိုတော့please don't go by bus အဲ့ဘတ်စ်နဲ့မတော်ပါနဲ့တဲ့ကျွန်တော်တို့တက္ဆီယူပေးမယ်တဲ့ဟာရပါတယ်လို့ပြော no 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 တဲ့ဒါနဲ့တက္ဆီခေါ်ပြီးတော့မှကျွန်တော်ကိုဘယ်တော့မလဲမေးပြီးတော့တက္ဆီမှာထည့်ပြီးတော့ကျွန်တော်ကိုတွားခိုင်းတာ hallelujah ဟိုမှာရောက်တဲ့အခါကျတော့အဲ့ဒီမီယိုဖဲလိုရှစ်လေးရောက်ရောအမျိုးသမီးကထွက်လာပြီးတော့စင်ကမှဖဲလိုတဲ့လောင်းနှောင်းကြလဲဒီမှာအစင်စင်ကစတော့မယ်ဆိုဘရကျွန်တော်လာစုနေတာလေအဲ့ဒါနဲ့ဟာကျွန်တော်ကကြောင်းသားပါအခုကျွန်တော်ကကြောင်းဒီဘုရှင်ပြီးတာနဲ့ချက်ချင်းလာတာပါကျွန်တော်နောက်ကျတာ sorry ပဲလို့ကျွန်တော်ပြောတော့ကျွန်တော်ကြည်ကြည်ပြီးတော့ခင်ဗျာဟာကျွန်မယောက်ျားမဟုတ်ဘူးလားတဲ့မဟုတ်ဘူးမဟုတ်ဘူး no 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 သူယောက်ျားကစမ်းလျက်နာစမ်းလျက်နာကpolice commissioner အကြီးဆုံးလေဘင်္ဂလောမှာဒါဆိုအဲ့ဒီရဲဒီအားလုံးကစမ်းလျက်နာထီပြီးတော့ကျွန်တော်မဲရလေးပြုချာဟာအဲ့ဒီတော့မှာပဲကိုတော့အဲ့ဒီအယုတ်ကိုဖန်ဆီးပြတဲ့စိတ်ယူတင်တယ်အိန္ဒိယရောက်မှကျွန်တော်စိတ်နှက်သွားတာတော့ဖရာသခင်ကမြတ်ကိုစပယ်ဆယ်ဖန်ဆင်းထားတာဖြစ်ပြောရအောင်တကယ်ချင်းညီပြောအောင်ဖရာခင်ခမေကိုစပယ်ဆယ်ဖန်ဆင်းထားတာမိုက်ကယ်ဂျေဆီလိုအပြောင်းလဲမလုပ်ပါနဲ့လို့မိုက်ကယ်ဂျေဆီဟာသူ့ရုပ်ကိုမစီနာလို့နော်ဆာချူရီလုပ်တာအဲ့ဒီပုံစံအတိုင်းဖရာခမေဖန်ဆင်းထားတယ်ခမေလိုလူကကဘာပေါ်မှာတယောက်မှမရှိဘူးဟာလေလုယာဖရာခင်စပယ်ဆယ်ဖန်ဆင်းထားတယ်အဲ့ဒီကနေ့ကျွန်တော်အယားနဲ့ချိန်နှက်သွားတာနော်ဘင်္ဂလောမှာကျွန်တော်ပြောင်းလဲသွားတယ်ဒီတော့ဖျားတဲ့ကျွန်တော်တို့ကိုချစ်တယ်ဆိုတာသဘောပေါက်ဖို့လိုတယ်ဘလို့အချိန်နီမှာပဲနေနေ
ချစ်နေတယ်ဆိုတာသိဖို့လိုတယ်ကျွန်တော်တို့ကိုချစ်လို့လို့အသက်ပေးပြီးတော့တည်ပေးတယ်တမ္မှုနဲ့ဇိုက်ခံရတယ်သူရတဲ့ပူဆောင်ခံရတယ်ချိန်တောင်းမှာတမ္မှုနဲ့ဇိုက်ခံရတယ်နံပေးမှာလှဆွနဲ့ထုတ်ခံရတယ်ပြီးတော့နံပေးကနေဘာကြလာလဲဆိုတော့သွေးနဲ့ကြီးကြလာတယ်ဒါသွေးနဲ့ကြီးကြလာတယ်ဆိုတော့ဘာလို့လာလဲဆိုဒီမှာသွေးနဲ့ကြီးပေါင်းထားတာဖြစ်တယ်။ဒါကျန်းစာပြည့်စုံဖို့အတွက်ဖြစ်တယ်။ဆရာဝန်တယောက်ကကျွန်တော်ကိုပါအရှင်းပြလဲဆိုတော့အသက်ရှင်နေတဲ့လူတယောက်ရဲ့နံပေးကိုလှန်နေထိုးလိုက်တဲ့အခါကျရင်တဲ့သွေးပဲဆင်းလာတယ်တဲ့။ဒါပေမဲ့တည်သွားပြီဆိုရင်တော့နံပေးကိုထိုးလိုက်ရင်သွေးနဲ့ကြီးကြလာတယ်တဲ့နော်။တည်သွားတယ်ဆိုတဲ့တက်တည်ပဲတဲ့။ကြီးဆိုတာတည်သွားပြီဆိုတဲ့တက်တည်ပဲ။ဒါဆိုယေရှုခရစ်တော်လက်ဝါကရိုက်တော်ပေါ်မှာလှဆုံးနဲ့ထိုးလိုက်တဲ့အချိန်ကယေရှုကတည်ပြီးမှထိုးတာလားထိုးပြီးမှတည်သွားတာလားတည်ပြီးမှလားမတည်ခင်မှာလားတည်ပြီးမှထိုးတာတေချာကြဆာဖတ်ကြည့်ထိုးလို့တည်သွားတာမဟုတ်ဘူးတည်ပြီးမှထိုးတာစစ်တရေကအသက်မရှိကြောင်းကိုတီးတဲ့အတွက်ကြောင့်လှဆုံးနဲ့ထိုးတယ်တဲ့သူတို့ကဓမြတွေဆိုသူတို့အယိုးတွေကိုချိုးပလိုက်ရတာဒါပေမဲ့ယေရှုရဲ့အယိုးကတစ်ချောင်းမှမချိုးရဘူးလို့ဆန္ဒကြမှာရေးထားတဲ့သူကြောင့်တစ်ချောင်းမှမချိုးရဘူးဟာလေလုယာအာမင်ဒါချက်စာပြည့်စုံစေဖို့အတွက်ဖြစ်တယ်နော်ပတ်တခါတုတ်ကလေးကိုတတ်တဲ့အခါအယိုးမချိုးရဘူးဒါပြည့်ညက်ထဲမှာပါပိတာပဲဒါကြောင့်ခရစ်တော်ဟာပတ်တခါတုတ်ငယ်ဖြစ်တယ်ကျွန်တော်တို့ပြည့်အတွက်တည်ပေးတယ်နော်ပြီးတော့ခရစ်တော်ရသွေးကကျွန်တော်တို့အပြစ်စီးတမျကိုစေချောပေးတယ်တိယောတိခုနှစ်လိုက်ဆိုရအောင်ဖျားသခင်ဤသာတော်ရဲ့ယေရှုခရစ်ဤအသွေးတော်ဒီငါတို့အပြစ်စီးတမျကိုစေချောတော်မူ၏ဆိုတော့အပြစ်စီးတယ်အပြစ်စီးတယ်လို့ကျွန်တော်တို့ပြောတဲ့အခါမှာကျွန်တော်တို့လူခရိယန်တွေအများစုကကျွန်တော်နှလုံးသားမှာရှိတဲ့အပြစ်ကိုအသွေးကလာရှိတယ်လို့ကျွန်တော်ဒီလိုအောက်မေ့ကြတယ်နော်အဲ့ဒါပြောချင်တာမဟုတ်ဘူးခမနှလုံးသားမှာရှိတဲ့အပြစ်ကခမတည်တဲ့နေ့အထိကုန်မှာမဟုတ်ဘူးလောဘဒေါသမောဟဆိုတာတစ်ချိုက်ကုန်မှာပဲကုန်မှာနော်အဲ့ဒါရှိနေဥမှာပဲဒါပေမဲ့အသွေးကအပြစ်ရှိပြီဆိုတာကဘယ်မှာရှိတာလဲအဲ့ဒါကောင်းကောင်းသဘောပေါက်ဖို့လိုတယ်အဲ့ဒါတမတရားပဲနော်ကျွန်တော်ဥပမာတစ်ခုပြောချင်တယ်တခါတုန်းကတကယ်အဖြစ်ပြက်နော်ဒါညာကုန်မှာဖြစ်တာလင်မယားနှစ်ယောက်ရှိတယ်သူယောက်ျားကကိုကိုနဲ့ညီညီတဲ့ညီကိုနှစ်ယောက်ရှိတယ်အကူကြီးကမိမယူတယ်မကြခင်မှာပဲတလားလောက်ကြာပြီးတော့ဖက်ကထွက်သွားတယ်မိမကိုမရှိသေးဘူးမရှိကြောင်းတလူတိတာပေါ့နော်အဲ့ဒါနဲ့ထွက်သွားတယ်ခလေးလေးဆော့ဆော့မယူဘူးဆိုပြီးတော့ပြောထားကြတာ哦အဲ့ဒါနဲ့ဖက်ကလေးရောက်ရော6လလောက်လက်ကြာတရင်ကြတယ်သူမိမနဲ့သူညီနဲ့တိမ်ထဲမှာထားခဲ့တာ哦ဆက်တိဆက်တိချင်းလို့ပေါ့အုတ်ချင်းထအုတ်ချင်းတိကျုတ်ချင်းထကျုတ်ချင်းညီဆိုတော့ညီသွားကြတယ်သူကောပြောမယ်စီဒါနဲ့ဘာရထွက်လာပြီတရင်ချအရာတော့ကနေသူတို့စဖို့တောက်ဖို့အတွက်ငါဆရာရတယ်ခုတော့သူတို့ကငါနောက်ကွင်မှာတယ်လို့လှုပ်ကြတယ်ဆိုသူကပြန်လာတယ်ဒေါ်နမောနဲ့ပြန်လာတယ်ပြန်လာတဲ့အခါကျတော့သူမိမအကူပြန်လာပြီလားဆိုဘာအကူလဲကျော်ဖို့တော့ယူပြီငါမထိနဲ့ဆိုတော့သူတို့ကပြင်မှလိုက်ဘယ်မှာပြမလဲစိတ်တို့ဘယ်မှာပြမလဲဒီလီမယာဟမ်တချို့ပြောတယ်အိတ်ခမ်းထဲမှာတဲ့ဘယ်မှာပြမလဲယောက်ျားရဲ့နှလုံးသားထဲမှာပြမတာအခုတော့တာထွက်နေတာဘာတူလဲယောက်ျားဒါဆိုဒီကနေ့အာဒံပြမတယ်ဆိုတော့လူကိုပြမတာမဟုတ်ဘူးထောင်ရဖျားကိုပြမတာဘသူနှလုံးသားမှာအာဒံကပြင်းမာတာလေထာဝရဘုရားရဲ့နှလုံးသားမှာပြင်းမာတယ်
ဲ့ဒီဥယျာဉ်မှာသူတို့အပြစ်လောက်တဲ့နော်အဲ့ဒီဥယျာဉ်ထဲမှာလောက်ပြီမဲ့တကယ်ထိရှာမှုကအဖတ်ခမဲ့တော်နှလုံးသားထဲမှာပဲဘာဖြစ်လို့လဲကောင်းမကောင်းတီးကြွရာအပြင်တီးကိုမစားရစားတော်နေမှာဧကမှာတည်ရမယ်ဆိုတဲ့ပညာကိုတိတိကြီးနဲ့ဘာလို့လဲချုပ်ပေါက်တာဒါဆိုအပြစ်ဆိုတာကပြမလွဲသွားတာတဲ့နော်အတိပယ်ကတော့ဖျားဟာကိုလွန်ကျူးတာဖျားပညာကိုလွန်ကျူးကြတာလူဆိုင်လို့ခေါ်နော်အဲ့ဒီတော့အဲ့ဒီလိုပြမတဲ့အပြစ်ကိုအခုကဖျားသခင်ကအမျက်တော်တာထွက်နေအမျက်တော်တာထွက်နေတဲ့ဟာကိုအမြဲပြည်ဖို့အတွက်ဖခင်ကတတ်မှတ်ချက်ရှိတယ်အခုနကျွန်တော်ဆက်ပြီးတော့ပြောမယ်အဇာလန်ကရောက်လာတော့လူကြီးတွေကစီဝေးထိုင်ပြီးတော့ကဲနင်းငီလေးကတော့ဒီလိုဖြစ်သွားပြီနေတော့ညီကိုနှစ်ယောက်ပဲရှိတယ်တယောက်တယောက်မျက်နှာချင်းမဆိုင်ဘူးစကားမပြောဘူးဆိုဘယ်လိုလုပ်ဖြစ်မလဲမိချင်တော့ငါတို့ဘယ်လိုလုပ်ပြရမလဲဆိုတော့ကဲဘယ်လိုလုပ်လုပ်မလဲတာနော်ဘသူချင်တာပိုကြီးကြီးလဲသူအကိုဂျိနာဖို့အကြီးကြီးတယ်နော်သူအကိုဂျိနာဖို့ကဘလို့လုံးမဂျိနာမှာလဲယောက်ျားကြီးကဘယ်ချိန်မှာအမျက်ထွက်လဲကြားဘူးလားဟင်ယောက်ျားကြီးအမျက်ထွက်တဲ့နေရာရှိတယ်ဟင်ကိုမိမကိုတဲ့မယုံတော့တဲ့အခါမှာတဲ့ယောက်ျားကအယားနဲ့အမျက်ထွက်တယ်တဲ့ယောပြင့်ဝင်ဘလောက်ပဲယောယောမချိနှတ်တော့ဘူးတဲ့နော်တကားဒါဒီနေ့ကျွန်တော်ကြံစာအုပ်ကြံခဲ့လို့ဒီနေ့ကြံစာအုပ်နဲ့ဆရာရတော့မှာတုတ်တန်ကြံမှာရှိတယ်နော်နေ့ဆရာလိုက်ဦးမယ်ယောက်ျားဒီကကိုယ့်ရဲ့မိမကိုမယုံတော့တဲ့အခါမှာအယားနဲ့အမျက်ထွက်တယ်တဲ့။ကဲတုတ်တန်ချမ်းအခန်းကြီး6အခန်းငယ်34 35အမျိုးသမီးဒီမှတ်ထားပါမိတို့ယောက်ျားဒီအယားအမျက်ထွက်တဲ့နေရာဒီနေရာပဲအဲ့ဒါချုပ်တင်တီးထိုင်ရင်ကောင်းတာပေါ့34 35 లై ဆိုရအောင်အကြောင်းမူကားအကြောင်းမူကားယောက်ျားဒီမယားကိုမယုံသောစိတ်ရှိလျင်ပင်းထန်စွာအမျက်ထွက်တတ်၏အပြစ်ပိတ်ချေရောက်သောအခါတနာချင်းမရှိတတ်ဇောပြင့်ဝင်မြတ်ကိုပမာဏမပြုတတ်များစွာသောလက်ဆောင်တို့ကိုပေးတော်လဲစိတ်မပြီတတ်ယောက်ျားဒီပဲချိန်မှာအမျက်ထွက်လဲဆိုသူမိမဟာအခြားလူနဲ့မယုံတင်ကံဖြစ်တဲ့အခါမှာဘာဖြစ်လဲအမျက်ထွက်တယ်။နောက်မီလင်းသွားပြီဆိုတဲ့တရင်ကိုကြားလို့ကတော့ဘာဖြစ်လဲမြင့်ပွန့်သွားပြီ။အဲ့ဒါသူတို့အမျက်သားထွက်တယ်။အဲ့တော့သူ့အကူကြီးကအယားနဲ့အမျက်ထွက်ပြီ။အဲ့တော့ဘသူချိန်နှပ်ဖို့လို့လဲအကူကြီးဘသူကချိန်နှပ်အောင်လုပ်ရမှာလဲตุ้งหีก็ลงมาแกตุ้งหีก็ပြောมั้ยอกูเยจนอปิกโกหลุดบาจนอสุยต้งตะต้งไปบามั้ยสุยจีน่ะมะล่ะจีน่ะอ๋อนนอกเสกกองไปไล่มั้ยยะล่ะไปยะมะแลบลาอุเบยอปิ่งวยบลาอุเบไปไปไม่จีน่ะบูเด้ไอ้เหลอสุยตะเกจีน่ะปูก็เบแพกก็ซ่ายามมาเลยหีก็ไม่ลงไหนเบแพกก็ซ่ายามมาเลยอกูปอมามูตีดาအကူကပြောတယ်ကဲကျွန်တော်ကိုချိန်နှောက်အောင်ခင်ဗျားတို့လုပ်မယ်ဆိုရင်ဝက်တကောင်တတ်ပါပြီးတော့မိတို့မှားပါတယ်ဆိုတာကိုနှစ်ယောက်စလုံးတောင်းပန်ပေးပါပြီးရင်လူကြီးကြီးရှေ့မောက်မှာနော်တောင်းပန်ပါပြီးတော့ငါမျက်နှာကိုတစ်ပေးပါတဲ့သူတို့ရိုးရာသုံးစားပေါ့နော်မျက်နှာတစ်ပေးပြီးတော့တောင်းပန်ရင်ငါချိန်အေးပါတယ်ဒါနဲ့အကူကြီးရဲ့ချိန်အေးတဲ့အရာကိုတော့ပြီးတော့ပြောတဲ့အခါမှာသူညီကဟုတ်ပါတယ်တဲ့ကျွန်တော်လည်းသဘောတူတယ်တဲ့ဒါပေမဲ့အဲ့ဒီဝက်ဝေဖို့ပိုက်စာကျွန်တော်မှမရှိဘူးတဲ့ကဲမရှိဘူးဆိုဘယ်လိုလုပ်မလဲပြီးတော့အကူကအာဒီလိုဆိုရင်တော့ကျွန်တော်အိတ်ကထက်ကပိုက်စာကို
ဝဝေဖို့ရော့ယူပြီးတော့မင်းတို့ဝဝေပြီးတော့တတ်ပါတယ်ဆိုသူနဲ့သူညီနဲ့သူနဲ့ပြည်လေဖို့အတွက်ဘသူလောက်တာလဲအကိုကပဲလောက်တာထုံနည်းသူပဲဒီကနေ့ကျွန်တော်တို့အပိသားဒီဟာအသက်ရှင်တဲ့ခမဲတော်ဖရာကြည်နာအောင်ကျွန်တော်ဘာမှမလုပ်နိုင်တော့ဘသူပဲလောက်မလဲဆိုတော့ခမဲတော်ကလုပ်ပေးမှာသူကြည်နာအောင်ဆိုရင်အပိမစီတဲ့တားတော်ရဲ့အသွေးကိုတူမှာပဲရမယ်တဲ့သူကအဲ့တော့အပိမစီတဲ့အသွေးကိုတောင်းပြီဆိုတော့လောကီတားဒီအားလုံးကိုကြည်လိုက်တဲ့အခါမှာအပိမစီတဲ့လူရှိလားမရှိတော့မရှိတော့တဲ့အခါကျတော့အေးဒီလူရှင်တော့ငါတားကိုပဲမင်းတို့ယူလိုက်တော့ဟုတ်လားသူတားမပေးဘူးလားအခုတော့ဝတ်ဖို့အတွက်ပိုက်စာပေးတယ်လို့ခမဲတော်ကလည်းသူတားကိုကျွန်တော်တို့ကိုပေးလိုက်အဲ့ဒီတားကလောကကိုလာပြီးတော့ကျွန်တော်တို့အပိကူစားပါလို့လေတေပေးအသွေးတွန်းလိုက်တဲ့အခါဘသူချိန်နှတ်သွားပြီလေခမဲတော်ချိန်နှတ်သွားပြီဟာလေလုယာလက်ခုတီးအောင်အသွေးတော်ရဲ့အလုတ်ကမင်းဆိုင်ဂတ်ဆိုင်ရှိတယ်နော်ဖယားကချိန်နှတ်သွားတဲ့အခါမှာကျွန်တော်အပိလဲပါဖြစ်လေလွတ်သွားတာပေါ့ဒါပဲအသွေးတော်ကအပိစိတ်ပေးတယ်ဆိုတာအဲ့ဒီလိုစိတ်ပေးတာနော်အဲ့ဒီအသွေးကိုတားတော်ရဲ့စုကဟိုကောက်ကင်ဘူးယူသွားပြီးတော့ခမဲတော်ကိုသွားပြတဲ့အခါမှာခမဲတော်ကကျွန်တော်တို့ကိုဘာလုပ်သွားပြီလဲကြည်အေးသွားပြီဟိုတော့ကတချို့ကဒီမှာမသိဘူးကချင်ဒီရှိတော့ဒီမှာ KIA နဲ့အစိုးရနဲ့ငိတ်ချိုင်းလုပ်ဘူးတယ်ငိတ်ချိုင်းလုပ်တဲ့အခါမှာငိတ်ချိုင်းလုပ်ပေးမဲ့လူကကြားလူဖြစ်ရမယ်ကချင်ဘက်မှာလည်းလက်ခံနိုင်တဲ့လူဖြစ်ရမယ်ဒီဖက်အစိုးရဖက်မှာလည်းလက်ခံနိုင်တဲ့လူပြရမယ်အဲ့တော့သူတို့ကတိတ်ခါရော်ရဆရာစပွိကျုံလို့ခေါ်တယ်ညချင်းတင်းတော်ကတိတ်ခါရော်ရဆရာက KAA ကိုတော့ပြောတယ်အစိုးရကိုပြောပြီးတော့မှသူတို့ငိတ်ချရင်လုတ်ခဲ့ဘူးတယ်သူတို့ကအခုကလောကီတာဒီနဲ့ခမဲတော်ဖရာအချားမှာငိတ်ချရင်လုတ်ပေးတာကခမဲတော်ကလက်ခံတဲ့လူပြရမယ်လောကဖက်မှာလည်းကျွန်တော်တို့ကဲတုတ်တော်လူပြရမယ်ဒါပေမဲ့အပိကင်းတော်လူပြရမှာဟာလေလုယာဒါကြောင့်ယေရှုခရစ်တော်ဟာကျွန်တော်တို့အပိဖြေဖို့အတွက်ကားတိုင်းမှာတည်ပေးတာဖြစ်တယ်။သူတည်လိုက်တဲ့အခါမှာတခါပဲတည်တယ်။ခုနကျွန်တော်တို့ဖတ်ကြည့်အောင်။ဟေဘေသစဲအငယ်သစဲဆလီအရင်ဖတ်မယ်။ယေရှုတခါတည်တာနဲ့ဖျားတဲ့ကျွန်တော်တို့ကိုစင်ကြယ်ပြီလို့တတ်မှတ်ပြလိုက်ပြီ။လိုက်ဆိုရအောင်။ထိုအလိုတော်နဲ့ညီယေရှုခရစ်ကိုတော်ကိုတခါတည်းပူဇော်တော်အားဖြင့်ငါတို့ဒီစင်ကြယ်ခြင်းတို့ရောက်ကြ၏။အခန်းငယ်14အကြောင်းမူကားစင်ကြယ်တော်တို့ဒီသာဝရစုံလီချက်ချိုးကိုရစီချင်းကတခါတီးပူဇော်ခြင်းအဖြစ်ပြုတော်မူ၏သာဝရအတွက်လားတနည်းအတွက်လားသာဝရစုံလီဖို့အတွက်သူတည်ပေးတာဖြစ်တယ်ဒါကြောင့်မလို့ဟေဘေသစေဆက်ခွန်ဆက်စစ်မှာတော့ဒီလိုပြောတယ်နောက်ထပ်ယေရှုယုံပြီးမှလုပ်တဲ့အပြစ်ဒီကိုဖျားသခင်ကမအောင်မိတော့ဘူးတဲ့30 19 78လက်ဆူရအောင်တပန်တို့သူတို့ပြမချင်းတပန်တို့သူတို့ပြမချင်းလူကျူးချင်းအမျိုးမျိုးကိုငါမအောင်မိပဲနေမိဟုလာတဒီထိုအပြစ်တို့ကိုလွတ်ပြီလေနောက်တပန်အပြစ်ဖြေတော့ပူဇော်တကားကိုပြုเสียအကြောင်းမရှိယေရှုကတခါပဲကားတိုင်းမှာတည်ပြီးတော့နောက်ထပ်ယုံကြည်တဲ့လူတွေအပြစ်ဒီကိုပါမလို့တော့ဘူးလေမမှတ်ထားတော့ဘူးတဲ့မအောင်မိတော့ဘူးတဲ့မာဆမန်ဒဲလာကထောင်ထဲမှာညပောင်းမြောက်စွာ25နှစ်လောက်ထောင်ကြပြီးတော့လွတ်လာတဲ့အခါမှာအဲ့ဒီသူကိုညှစ်ဆဲခဲတဲ့လူတွေကိုပါပြောလဲဆိုမိတို့ရဲ့အပြစ်ကိုတဲ့ forgive and forget ငါလွတ်လိုက်ပြီတဲ့မီးတို့အပိကိုလည်းလွတ်လိုက်ပြီအပိဒီကိုလည်းဗာဖြစ်လေမအောင်မိတော့ဘူးတဲ့နော်ဒါခရစ်တော်စိတ်ထားပဲဒါဆိုစမ်းစာထဲမှာဖျားသခင်ကကျွန်တော်တို့အပိကိုလွတ်တဲ့အခါမှာဗာမလွတ်တော့ဘူးလေ
မအောင်မေ့တော့ဘူးမတ်ထားတော့ဘူးဘာပြစ်လဲအတိတ်ကပြစ်ဒီပြစ်စုပါပြစ်ဒီအနာကပြစ်ဒီတိတ်တဲ့နေ့ဒီလုံးမဲ့ပြစ်ကိုဘယ်နှချိန်မဲ့စိတ်ပေးလဲတစ်ချိန်မဲ့စိတ်ပေးတာလို့ဆိုငရဲ့ချဖူစီတယ်လားမရှိတော့ဘူးအဲ့ဒါကိုဘာလို့ရမလဲယုံကြည်ရမှာကေတီချီဆိုတော့အဲ့ဒါကိုယူခိုင်းတာပြီးတော့မှခရစ်တော်ကတိတ်ပြီးတော့ဘာလို့လဲတချို့တယ်တချို့ပြီးတော့တို့ရဲ့မြောက်တဲ့နေ့မှာစီပြထမ်းမြောက်လာအဲ့ဒါမဆန့်တော့လို့ဒါကကျွန်တော်ကြံပိုက်ကူပြပြီလားမသိဘူးကြံပိုက်ကူပြပြီဆိုကျွန်တော်ဖြတ်မယ်နော်အပြည့်လို့လဲဆိုတော့ဘလဲဘောကမဆန့်လို့မတိချိုက်ကူတဲ့မှာယေရှုကိုဘာလို့လိုက်ပြီလဲတချို့လိုက်ပြီတိကောအခန်းကြီး15အငယ်34မှာခရစ်တော်ဒီငါတို့အပြစ်ကြောင့်တိတ်ခံတော်မူ၏တချို့ပြီးမှချမ်းသာလာသည့်အတိုင်းတို့ရဲ့မြောင်း၌ထမြောက်တော်မူအဲ့ဒီမှာကျွန်တော်တို့တိဖို့လှုပ်ဝဲချက်တစ်ခုအပါရှိလဲဆိုတော့တိကောအခန်းကြီး1အငယ်30မှာဗမာလူတော့သိမကောင်းဘူးအင်္ဂလိပ်လူသိကောင်းတယ်လာဟုလူပိုကောင်းတယ်နော်လာဟုလူကဟူစာသာပါတော့ဇောမောဇေစုခရစ်ကိုခေါ်လို့ချက်တာပဲယူလို့ပြောတယ်တင်တော့ကဖျားသခင်အားဖြင့်ခရစ်တော်၌ရှိတယ်ကျွန်တော်တို့ယုံကြည်သူတွေဟာဘသူအထက်မှာရှိလဲဆိုတော့ခရစ်တော်အထက်မှာရှိတယ်ခရစ်တော်တည်တဲ့အခါမှာကျွန်တော်တို့လည်းပါလို့လဲတည်တယ်ကာလတိနှစ်20မှာလိုက်ဆိုရငါဒီခရစ်တော်နဲ့တူလက်ဝကတိုင်းမှာအသိခံတော်မူပြီဆိုတော့ယေရှုနဲ့တူတည်ပြီဆိုရင်ယေရှုနဲ့တူပါလို့ပြီလဲတချို့ချင်းခံရပြီရောမ6:34မှာယေရှုနဲ့တည်ရင်ယေရှုနဲ့တူမြုံနာချင်းခံရယေရှုကတိုးရဲ့မြောက်နေ့မှာဘုရားသခင်ကတည်ချင်းကနဲ့ထမ်းမြောက်စီတယ်ဆိုတော့ယေရှုကထမ်းမြောက်ပြီးတော့လောကမှာဘယ်နည်းရနေလဲရေပောင်း40နေတယ်ပြီးတော့ကောက်ကင်ဘုံတက်သွားတဲ့အခါမှာဘသူပါသွားလဲဆိုတော့ကျွန်တော်တို့လည်းပါသွားပြီအိဖက်အခန်းကြီး2အငယ်6ဖတ်ကြည့်မယ်ဖျားသခင်ကယေရှုခရစ်တော်ကိုတည်ခြင်းကထမ်းမြောက်စေပြီနော်ကဲကျွန်တော်တို့ဖတ်ကြည့်မယ်ဧဖက်အခန်းကြီး2အငယ်6လိုက်ဆိုပေးပါယေရှုခရစ်အားဖြင့်ငါတို့ကိုထမ်းမြောက်စေ၍ကောင်းကင်အရ၌နေရာပေးတော်မူပြီဟာလေလုယာကျွန်တော်တို့ကိုပြန်မနေရာပေးလိုက်ပြီလေဘသူအားဖြင့်ထမ်းမြောက်စေတာလဲဘသူအထက်မှာရှိနေတာလဲယေရှုထဲမှာခမည်းယေရှုအထက်မှာရှိတာယေရှုထမ်းမြောက်တဲ့အခါမှာခမည်းလည်းပါပြီလေပါသွားတာနော်ဒါကြောင့်ယေရှုကကောင်းကင်ပြည်မှာအဖခမည်းတော်လေးရဖဲမှာထိုင်နေပြီဆိုရင်ခမည်းလည်းခုပြန်မှာထိုင်နေပြီလေအဖခမည်းတော်ရဲ့လေးရဖဲမှာယုံကြည်သူတွေကယေရှုနဲ့အတူထိုင်နေပြီအာမင်တမန်တော်သားကြီးကမထွက်ခင်ကတည်းကမြောက်တကူမှာမေခွဲရကြတယ်ထွက်ပြီးမှမေခွဲရတာလားမထွက်ခင်မှာမေခွဲရတာလားထွက်ခင်မှာမေခွဲရတာနော်ထုံနေသူပဲကျွန်တော်တိတ်ပြီးမှကောင်းကင်ရောက်မှာလားတိတ်ပြီးမှကောင်းကင်ရောက်မှာလားဟမ်မတိတ်ခင်ကောင်းကင်ရောက်မှာလားနေရာရတာလားတိတ်ပြီးမှနေရာရမှာလားမတိတ်ခင်ကရကောင်းကင်မှာမေခွဲရသပြီဟာလေလုယာဘုရားခင်ဟောမနေရပြီစင်သားပေးပြီငါတဲ့ပြီးတော့မိတို့နေစာခန်းကိုတော့ပြင်မယ်ပြီးတဲ့အခါပြန်လာပြီးတော့ပြန်သိမ်းဆဲမယ်လို့ပြောတာခမပါအခမ်းများတင်တယ်လေအခုခမနှလုံးသားထဲမှာပြင်နေတာဟာလေလုယာအဲ့ဒီနှလုံးသားမှာနေရာရသွားပြီဆိုဟောမအော်တိုမက်တစ်နေရာရသွားပြီဒီမှာပြင်နေတာနော်အဲ့ဒါနားလည်ဖို့လို့ဒါဆိုဒီကနေ့ကောင်းကင်ဘုံမှာတဲ့ဆွေလန်းငွေလန်းပေါ်မှာတော့ရဟုတ်လား
မိဒီလည်းမရှိတော့ဘူး ਉਹ နာတိတ်ချင်းလည်းမရှိတော့ဘူးခုကျွန်တော်တို့အမေရိကတော့ရာကူမာနေတဲ့ကျွန်တော်တို့ချင်းဒီကတော့အမေရိကဟာတဲ့ဒုတိယကောင်းကင်နိုင်ငံတဲ့အဲ့လောက်အဲ့လောက်ကောင်းခိုင်းတာဒါဗမာစကားမဟုတ်ချင်းစကားကောင်းခိုင်းနေဆိုတာလေဟုတ်လားချင်းဗမာစကားကိုချင်းလို့ပြောတာလေကောင်းခိုင်းနေဆိုတာအဲ့လောက်ကောင်းခိုင်းတာတို့ကဒါပေမဲ့အမေရိကတဲ့ကောင်းကင်နိုင်ငံကအစပေါက်များစွာတာယာမင်းမြည်လို့လားလို့အလို့လို့ဖို့လို့လားအိခမြခရီခဘာမှပြစ်စရာမလို့တော့ဘူးတာသမီးဒီចောင်းထဆရာလဲမလို့တော့ဘူးစိတ်ဥတက်ဆရာလဲမျက်ရည်လဲမကြတော့အလောက်တန်ရတဲ့နေရာအတွက်အမေရိကလာဖို့ကြိုးစားတလို့ကြိုးစားလိုက်ရင်ရောက်ဖို့အေးအေးစီစီရောက်နိုင်ဟာလေလုယာအဲ့ဒါလောက်ကြိုးစားစရာကိုမလိုတာယုံဖို့ပဲလိုတာလေဘာယုံရမလဲသူအဲ့ဒါလို့လှုပ်ပိတ်ထားတယ်ဆိုတာကိုကြားနာပြီးတော့ယုံဖို့ပဲလိုတာဟာလေလုယာခင်ဗျလှုပ်ဖို့ဘာမှမပါဘူးဒါဆိုရောအခန်းကြီးအိဖဲအခန်းကြီးနှစ်မှာပဲသမေရုတိပိတာစိကောမတိုက်ဆူရအောင်ယုံကြည်တော်အားဖြင့်ကျေးဇူးတော်ကြောင့်ကေတီချင်းတို့ရောက်ရ၏ကိုယ်အလိုလျောက်ရောက်ဒီမဟုတ်ဖရာသခင်တနာတော်မူရာဖြစ်သည်လာဟုလိုကဖရာသခင်ပေးတော်မူသောလက်ဆောင်ဖြစ်သည်ဘမလိုကတနာတော်မူရာဖြစ်သည် gift ဆိုတာလက်ဆောင်ပဲဒါဆိုကေတီချင်းဆိုတာဖရာအခါမဲ့ပြည့်တယ်ပါလေလက်ဆောင်လက်ဆောင်ဆိုတော့ဘသူရမလဲလက်ခံတဲ့လူတန်းရတာပေါ့ဟာလေလုယာလက်ခံတဲ့လူတန်းရတယ်အခါမဲ့ပဲကျွန်တော်စာအုပ်တုပ်ဖတ်တယ်ကျွန်တော်မပြောင်းလဲခင်တော့စာအုပ်ဖတ်တာအယံဝတနာပါတယ်ဒီနေ့ကျတော့နပိုလီယံကနပိုလီယံပီတအခရိမင်းနပိုလီယံဆိုတော့ကြားဘူးလားရှစ်တကြီးမင်းစီပြီးတော့မှသူ့အုပ်ထုပ်ကလွတ်ကျသွားတာလွတ်ကျသွားတာအဲ့ဒီမှာတင်းသားတက်နေတဲ့ရဲဘော်ပေါ့သူတို့က6လတက်ရမှာသူကတလပဲတက်နေတော့အဲ့ဒီနပိုလီယံကဟေးကက်တိန်ကျွန်တော်အုပ်ထုပ်ကိုကောက်ပေးပါအောင်ဆိုတော့ yes ဆိုပြီးတော့မှသူအုပ်ထုပ်ယူပြီးတော့ကောက်ပေးလိုက်ဆိုတော့သူကဘာရိုက်ကိုပြန်လာပြီးတော့သူကတော့နန်းတော်ပြန်သွားပြီနပိုလီယံကကျွန်တော်ကိုကက်တိန်လို့ခေါ်တယ်ဆိုတော့ငါဘူကြည့်ဖြစ်ပြီနော်ငါဘူးကြည့်ဖြစ်ပြီဆိုတော့သူကစိတ်ထဲမှာဝန်ခံလိုက်တယ်ဒါနဲ့အပွန်ဒီတယူနီဖောင်းဒီဝုနော်ယူနီဖောင်းဒီဝုအဲ့ဒါနဲ့သူ့ရဲ့တငယ်ချင်းကဟေ့ကောင်မင်းဘာယူကြောက်ကြောက်လုပ်နေတာလဲမင်းနဲ့ငါတို့ကတင်သားသားတွေဟေ့ကောင်ငါစကားပြောသတိဆွဲငါဒီမှာဘူးကြည့်ဖြစ်တယ်မတွေ့ဘူးလားငါအလေပြူအဲ့လိုတတ်ထဲမှာလုပ်နေတော့ယူသွားပြီဆိုတော့တော့တိုင်တာပေါ့နော်တော့တိုင်တဲ့အခါမှာနပိုလီယံသူ့ကိုခေါ်တာကဲလာပါဦးတဲ့အနည်းကတင်သားသားလို့ပြောတယ်ငါကြားတယ်အခုမင်းယူနီဖောင်းနဲ့ကပတိန်နဲ့လာတာဘလို့လဲဆိုတော့ဟုတ်ပါတယ်တဲ့ကျွန်တော်တင်သားသားပဲတဲ့ဟိုတနေ့ကအရှင်မြကြီးကမြင်းစီပြီးတော့လာတဲ့အခါအုတ်ထုတ်လွတ်ကျသွားတဲ့အခါမှာဟေးကပတိန်လို့ပြောလိုက်တဲ့အခါမှာတဲ့ကျွန်တော်ကပတိန်ဖြစ်သွားပြီတဲ့နော်ဘာဖြစ်လို့ချက်ဘီဂျင်ဆိုတာတခွန်းပြောင်းရင်ပြောတဲ့အတိုင်းတည်တယ်ဆိုတာဘီဂျင်ကြီးတည်တယ်မဟုတ်လားတဲ့ဟုတ်ပါတယ်တဲ့မြေဘူကြီးဖြစ်သွားပြီတဲ့တကယ်ဖြစ်သွားတာဟာလေလုယာတိတ်စိန်တို့လည်းအစားတုံးကဘုံမှုပဲလေဟုတ်လားနောက်တော့ဘုံချုပ်တိတ်စိန်ဖြစ်မသွားဘူးလားဘသူပေးလဲအစိုးရပေးတယ်လေအဲ့ဒါဝန်ခံလိုက်တယ်နဘုံချုပ်ဖြစ်သွားတာပဲလေဒါကြောင့်အဲ့ဒါကဝန်ခံဖို့ကြီးကြည့်တယ်။ယုံကြည်ခြင်းဆိုတော့ဗာလဲဝန်ခံခြင်းပဲ။ဖခင်ကခမရကိုငရဲကကဲပြီးတော့ကောင်းကင်မှာနေရာပြလိုက်ပြီဆိုတာကိုကြားပြီးတော့ဟုတ်ကဲလို့ဝန်ခံရမှာ။အဲ့ဒီဝန်ခံတာကိုဗာခေါ်လဲယုံတယ်လို့ခေါ်တာပေါ့။မယုံရင်ဝန်ခံလို့ရလား။ယောက်ျားလေးတယောက်ကမိန်းကလေးတယောက်ကိုမိကုံကချစ်တယ်လို့ပြောနေ။ तू ဘာလို့ရမလဲ။နေပါဦး6လလောက်တော့စောင့်ပါဦး
အဖြစ်မပေးနိုင်သေးဘူး။ဘာဖြစ်လို့အဖြစ်မပေးသေးတာလဲ။မယုံလို့ပေါ့။ယုံနေဆိုပါလို့လဲ။ Yes ဟုတ်ကဲ့ချက်ချင်းကောင်းကင်မှာ။ဟုတ်။မယုံလို့စောင့်ခိုင်းနေတာ။နောက်ကြောင်ရှင်းရလာပေါ့။ကြံတဲ့ဟာဒီကြံသေးတလားပေါ့။ဟုတ်။ဒါပေမဲ့ကျွန်တော်တို့ကကောင်းကောင်းအကျွတ်မဲ့ယုံကြည်ရမှာဖြစ်တယ်။အဲ့တော့ယေရှုခရစ်တော်ဘုရားကျွန်တော်တို့ကိုကောင်းကင်မှာထားလိုက်တဲ့အခါမှာတဲ့ကျွန်တော်တို့နာမည်ကိုလည်းကောင်းကင်ဘုံမှာရေးထားပေးတယ်။ကြည့်ကျွန်တော်တို့ကျမ်းပိုက်တစ်ပိုက်ဖတ်ရအောင်။ဗျာဒိတ်ကျမ်းအခန်းကြီး1အခန်းကြီး3အငယ်4နဲ့5မှာဖတ်ရင်ကောင်းမှသိနေ။လိုက်ဆိုရအောင်ထိုသူတို့သည်ထိုက်တန်တော်သူဖြစ်၍အဖြူဝတ်လျက်ငါနှင့်သူတော်လာကြလိမ့်မည်အောင်မြင်တော်သူသည်ဖြူတော်ဝတ်ကိုဝတ်ရှင်လိမ့်မည်သူဤနာမကိုအသက်စာဆောင်မှငါသည်အလိမချေငါခမဲတော်စိတ်၌၎င်းကောင်းကင်တမန်တော်စိတ်၌၎င်းသူဤနာမကိုငါဝန်ခံမိအောင်မြင်တော်သူဆိုတာခရစ်တော်နဲ့သူတည်ပြီးတော့အသက်ရှင်တဲ့ယုံကြည်သူထမြောက်ခြင်းကိုအောင်မြင်တော်သူတနည်းအားဖြင့်တည်ခြင်းမစ်စုမှန်ကိုအောင်မြင်တော်သူကိုဖျားကဝတ်လုံဖြူခြင်းဝတ်စိတ်မဲတဲ့သူရဲ့နာမည်ကိုကောင်းကင်အသက်စာဆောင်မှာရေးထားမယ်တဲ့ကဲဆရာနာမည်ပြောပါဦးအာဗြဟံထောင်းကုန်းထောင်းကုန်းနော်ဟုတ်ပြီအာဗြဟံထောင်းကုန်းထောင်းကုန်းဆိုရဒီမှာအသက်ဆန်ဆောင်စင်းမှာရေးထားလိုက်ပြီဆိုတော့ထောင်းကုန်းအဲ့လိုလားဆရာမှန်တယ်နော်ထောင်းကုန်းထောင်းကုန်းလို့ရေးလိုက်ပြီတခါရေးလိုက်ပြီအဲ့ဒါဘယ်တော့မှပြန်မဖြတ်တော့ဘူးတဲ့ဟာလေလုယာခမည်းနာမည်ကိုဘုရားသခင်ကကောင်းကင်မှာတခါရေးပြီးတော့ဘယ်တော့မှပြန်မဖြတ်တော့တနေ့ကျတော့ဆရာထောက်ကွန်းကအိထောက်ရှိတယ်မလားမိမနဲ့စကားများတယ်မိမနဲ့စကားများပြီးတော့ပကံပြက်ပြန်ပြီးဖြစ်တာပေါ့နော်ဒါပူဒီရိုက်ခွဲလိုက်ပကံဤပြက်ပြန်လှုပ်လိုက်အဲ့ဒီအချိန်မှာသွေးတုံးယောဂါနဲ့တခါတည်းအပေါ်ပါသွားတယ်ဆိုပါတော့ငရဲကြမလားကောက်ကြီးရောက်မလားဘာဖြစ်လို့လဲနာမည်ရှိပိတာဖြစ်တယ်ဟာလေလုယာကျွန်တော်တို့တမတော်မှာတမတော်မှာတုံးရင်ရှိပြီတုံးရင်ရှိပြီမှကျွန်တော်ကအရက်ဒီတောက်ကြည်စံဒီရောင်းစားမယ်ဆိုရင်အဲ့ဒီပြုတ်သွားတယ်ဒီမှာတရင်နရင်ဖြုတ်ပလိုက်ဒါပေမဲ့မှတ်တမ်းရုံမှာနာမည်ဖြစ်လို့ရလားမရဘူးဘာပဲကြားသွားလဲအရှိမဲ့ပြာသူပဲပြုတ်တာထုံနည်းသူပဲကျွန်တော်တို့ဖရာသားဒီကကောင်းကင်မှာတခါအသက်ဆက်ဆောင်မနာမည်ရေးပြီးပြီဆိုရင်ကျွန်တော်တို့အသက်တာမကောင်းတဲ့အတွက်ကြောင့်ဖရာကအဲ့ဒီနာမည်ကိုမဖြတ်တော့ဟာလေလုယာအာမင်ဒါကြောင့်တခါကောင်းကင်ရောက်တာနဲ့ထာဝရအတွက်လုံလောက်တယ်အာမင်အဲ့ဒါကိုထာဝရကေတီချီလို့ခေါ်တယ်ဒါကြောင့်အခုနကျွန်တော်တက်တိတ်ခံတယ်လို့ကောင်းတဲ့အခါမှာကောင်းကင်တက်လိုက်အပြစ်လို့တဲ့အခါမှာငရဲပြန်ကြလိုက်ဝှချတောင်းပါလိုက်ကောင်းကင်ပြန်ရောက်လိုက်ကောင်းကင်တက်လိုက်ရှစ်လိုက်မလို့တော့ဘူးဟုတ်လားတခါရောက်တာနဲ့ပါပြီလေအပြစ်အပိုင်ဟာလေလုယာလက်ခုပ်တီးအောင်တို့အဲ့ဒီယေရှုခရစ်တော်ကိုအဲ့လိုယုံကြည်ဖို့လိုတယ်သူလုံးပေးတာကိုဘာလို့မလဲယုံကြည်အဲ့ဒါကိုဘာတရားလို့ခေါ်လဲတမန်တော်အဝိကလိတရားကေတိချင်းတရားတမတရားလို့ခေါ်တယ်အဲ့ဒါကိုကြားနာပြီးတော့ယုံကြည်တဲ့အခါမှာတဲ့ခမကဘုရားသားဖြစ်သွားတယ်တဲ့နော်ကျွန်တော်ဆက်ပြောမယ်ခမတို့စီမှာအချိန်ကနည်းနည်းလေးပဲရတဲ့သူကြောင့်မနာတမ်းတင်မယ်ယေရှုခရစ်တော်ကိုခမကေတိချင်းဖြစ်ယုံကြည်လက်ဝန်ခံဖို့လိုတယ်ပထမဆုံးယောမအခန်းကြီး30အငယ်90မှာဘာကိုဝန်ခံရမလဲဆိုတာအဲ့ဒီမှာပါတယ်နော်ဝန်ခံခြင်းက
အကြီးကြည့်တယ်လိုက်စုကြည့်ရအောင်ယောမယောမအခန်းကြီးတဆဲအငယ်9နဲ့တဆဲအဘယ်ကြောင့်နိဟုမူကဒီနီတခင်ယေရှုကိုနှုတ်ဖြင့်ဝန်ခံ၍ဘုရားသခင်သည်သူကိုတိတ်ချင်းမှထမြောက်စေတော်မူပြီးဟုစိတ်နှလုံးထဲ၌ယုံကြည်လျင်ကေတီချင်းတို့ရောက်လိမ့်မည်ဆိုတော့ကျွန်တော်တို့ကနှုတ်နဲ့ဝန်ခံဖို့ရှိတယ်တစ်ခုကနှုတ်ဖြင့်ဝန်ခံရမယ်နှုတ်ဖြင့်ဝန်ခံရမယ်တခုကစိတ်နှလုံးဖြင့်ယုံကြည်ရမယ်စိတ်နှလုံးဖြင့်ယုံကြည်ရမယ်ကျွန်တော်အောင်ဆန်းစုကြည်နဲ့နှခဒုက္ခလောက်တွေ့ဘူးတယ်သူ့အမေနဲ့မကောင်းတော့ကကျွန်တော်သူ့အမေကသူနာပြုတ်ဆရာမလည်းဖြစ်တယ်ခရိယာလည်းဖြစ်တယ်တို့ကြောင့်တော့ဆုတောင်းပေးတာတနေ့ယေရှုယုံတလားလို့အောင်စားစုကြည်မေးကြည့်တဲ့အခါမှာကျမယုံကြည်ပါတယ်တဲ့ကဲဘယ်လိုယုံလဲပြောပါဦးယေရှုဟာတဲ့သူတော်ရှင်သူတော်ကောင်းဖြစ်တယ်နော်သူဟောတဲ့တရားကြီးတိတ်ကောင်းတယ်သူအသက်တာပုံသက်သေလဲတိတ်ကောင်းတယ်ဒါပေမဲ့ယေရှုဟာတိတ်ပြီးမရှိတော့ဘူးတဲ့အဲ့လို့ဆိုရင်တိတ်ချင်းကပြန်ထပ်တယ်ဆိုတာမယုံဘူးလားလို့ကျွန်တော်မေးကြည့်တဲ့အခါကျမအဲ့ဒီလိုယုံရင်ဆရာလိုပဲခရိယာဖြစ်ပြီဗောတဲ့ဆိုတော့အောင်စားစုကြည်ယုံတဲ့ယေရှုကတေတဲ့ယေရှုလားရှင်တဲ့ယေရှုလားတေတဲ့ယေရှုယုံတာနော်ဆိုတော့ဒီမှာကျွန်တော်တို့ပါယုံရမလဲစိတ်နှလုံးဖြစ်ပါယုံရမလဲဆိုတော့ယေရှုဟာတေချင်းကထမြောက်ပြီဆိုတော့ကိုဘာလို့ရမလဲယုံကြည်ရမယ်ယေရှုဒီတိတ်ချင်းမှထမြောက်ပြီဆိုတာကိုယုံရမယ်ယုံကြည်ရမယ်တနည်းအားဖြင့်ယေရှုဟာယနေ့မနေ့နောက်ကာလဘာဖြစ်နေလဲမပြောင်းမလဲအသက်ရှင်နေတယ်ဆိုတာကိုယုံရမှာဖြစ်တယ်ဒီပြောရစာခန်းကြီး73ခန်းငယ်10ကျွန်တော်အလုံးတည်တယ်နော်အဲ့ဒါကယုံရမယ်ယေရှုအသက်ရှင်နေတယ်ဆိုတာမယုံဘူးဆိုရင်တော့ဝန်ခံလို့မရဘူးနော်ပြီးတော့ဘာဝန်ခံရမလဲတဲ့ယေရှုဟာကျွန်တော်ရဲ့တခင်ဖြစ်တယ်ကယ်တင်ရှင်ဖြစ်တယ်ဆိုတော့နှုတ်ကနဲ့ဘာလို့ရမလဲဝန်ခံရမှာဖြစ်တယ်အဲ့ဒါကရောမအင်ပါယာခိတ်မှာစီစာဘရင်ဆိုတာရှိတယ်စီစာပြင်တာလျင်ကျွန်ုပ်ရဲ့သခင်ဖြစ်ပါ၏လို့သူတို့ဝန်ခံရတယ်ရောမနိုင်ငံသားတွေကအဲ့ဒီအချိန်မှာပေါလုကဒီစာဆောင်ရေးတာဒါကြောင့်မလို့ယေရှုကကျွန်တော်သခင်ဖြစ်တယ်လို့ပြောရင်စီစာဒီကျွန်တော်သခင်မဟုတ်ဘူးဆိုတဲ့အဓိပ္ပာယ်ပဲအဲ့တော့ဘာလို့မလဲဆိုရကဖမ်းမယ်ထောင်ချမယ်ချင်းသိစာကျွေးမယ်ဒါကြောင့်တလုတ်ခိတ်ကယေရှုကိုယုံတယ်ဆိုပေါ်ပေါ်တတ်တာမဟုတ်ဘူးတည်ရင်ရှင်ရဲ့ပဲသူတို့ကဒါပေမဲ့သူတို့ကယုံရဲတယ်ကြားဖြတ်ပြီးတော့ကျွန်တော်တခုတက်တိတ်ခါမယ်ကျွန်တော်ချင်းတောင်မှာနာမည်ကြီးအောက်ဆန်းသူရိယဘွေရတဲ့တိုက်ချွန်းဆိုတာရှိတယ်မတူလူမျိုးပဲကျွန်တော်နဲ့အရင်စီးနေတယ်တနေ့တော့မြန်မာနဲ့ကရင်နဲ့အဓိကယုံဖြစ်ရောဗမာကရင်အဓိကယုံဆိုတာအချင်းချင်းတက်ကြတာပေါ့ဗမာဟုတ်တယ်ကကရင်ကိုတကရင်ကပမာကိုတအဲ့ဒီအကြီးခင်းဒီငါတို့ငငယ်တုန်းကရှိခဲ့ဘူးတယ်အဲ့ဒီတုန်းကဘူချီတိုက်ချုံကတောင်ဝင်ကြတာပေါ့ကရင်ပြည်နယ်မှာအဲ့ဒါဒီဖြည့်ဖြည့်ဖို့တဲ့ဒါနဲ့ကရင်ရွာကိုရောက်သွားတယ်မြို့ချုံပေါ်ဘက်မှာရောက်သွားတဲ့ခါမှာကရင်ဒီကဖျားချောင်းမှာဖျားစီခိုးနေကြတယ်တနစ်ကွနေနေသူရဲ့ပေါ်ဒီက90လောက်ခေါ်သွားတာပေါ့ဒါနဲ့ဖျားချောင်းကိုဝိုင်းပလိုက်တယ်သူကပစ္စတိုနဲ့ဖျားချောင်းထဲမှာဝင်သွားတယ်။မြင်းတို့ကဘာယုံကြည်လဲ?ယေရှုခရစ်တော်ယုံကြည်တယ်။ဟုတ်ပြီ။ယေရှုကအသက်ရှင်တဲ့ဖျားဖြစ်တယ်လို့ယုံကြည်တဲ့လူအားလုံးနေခဲ့
မယုံတဲ့လူအလုထက်ယုံတဲ့လူတယောက်မချင်ငါပြစ်တတ်မယ်တဲ့ဒါနဲ့တယောက်မျက်နှာတယောက်ကြည့်ပြီးတော့ဘသူဒီအကြီးထွက်မခြင်းလဲဟမ်ယုံရင်တတ်မှာလေဘသူအရင်ထွက်မခြင်းလဲလူကြီးဒီအရင်ထွက်တာလူကြီးဒီတယောက်ပြတော့ထွက်ကလေးတွေကလုံးထွက်တယောက်ဆရာတယောက်ပဲကြံအဲ့ဒါနဲ့ကဲဖမ်းလိုက်ဒီကောင်ဖမ်းပြီးတော့မှဟိုကနာခေါ်သွားအဲ့ဒီအတင်းသားဒီကိုတန်းစီခိုင်းတရားကြော်တယ်တဲ့တင်းသားဒီကတန်းစီပြီးတော့ကြည့်မင်းတို့တင်းဥစ္စာငါပြစ်တတ်မယ်ဘာဖြစ်လို့လဲယေရှုကအသက်ရှင်တယ်လို့သူယုံကြည်တဲ့တကြောင်ဒါနဲ့သူကပစ္စတကိုထုတ်ပြီးတော့မှမဟုတ်ဘူးဒိုင်းပြလိုက်သေးတယ်ကြီးစားစီးတယ်နော်ငါလကားစားရမဟုတ်ဘူးတကယ်ပြစ်တတ်မယ်ဒါပေမဲ့မြို့ငါအခွင့်ရေးပေးမယ်တိနှီးတုံလို့ပြောတဲ့အခါမယုံဘူးဆိုမယုံဘူးလို့ပြောလို့ရသေးတယ်ဒါနဲ့သူကပြန်ကြည့်တယ်တိနှီးယုံကြည်တယ်တဲ့ဒီဥစ္စာဒါနဲ့သူပစ္စတိုပြန်ထားပြီးတော့ပြန်ထည့်ပြီးတော့အခုကြီးနေကြီးနေခင်ဗျားလဲတယ်လို့လာလို့ရင်အရင်ထွက်မလာတော့မသိဘူးနော်အဲငါတို့ကငါတို့ငယ်သေးတယ်ဖျားသခင်နှလုံးသားတီးပါတယ်ကွာကျွန်တော်လည်းအင်းငါယုံတာဖျားသခင်တီးပါတယ်ငါထွက်လိုက်မယ်ဆိုပြီးတော့ထွက်သွားမှာနော်သူကလူရှိဖျားရှိမှာဘာလို့ရမလဲဝန်ခံခိုင်းတာတုတ်တုတ်တိတ်တိတ်ဝန်ခံခိုင်းတာမဟုတ်ဘူးနော်ဒါကြောင့်မတဲမှာကျွန်တော်တို့ပြန်ကြည့်တဲ့အခါမှာဘာတွေ့ရလဲဆိုတော့ရှင်မတဲခရစ်ဝင်အခန်းကြီး3033မှာနော်ဒီဝန်ခါချင်းเจ้าကိုပြောနေတာနော်မတဲ33ဒါကြောင့်ခရစ်တော်ကိုကေတီရှိပြီဝန်ခါနေဆိုတာတုတ်တုတ်တိတ်တိတ်နဲ့မရဘူးလိုက်ဆိုရအောင်ထို့ကြောင့်sorry အချင်းတူဒီလူတို့ရှိမှာငါကိုဝန်ခံကောင်းကင်ဘုံ၌ရှိသောငါဤခမဲတော်ရှိမှာထို့သူကိုငါဝန်ခံမည်အချင်းတူဒီလူတို့ရှိမှာငါကိုညစ်ပယ်အံ့ကောင်းကင်ဘုံ၌ရှိသောငါဤခမဲတော်ရှိမှာထို့သူကိုငါညစ်ပယ်မည်ဆိုတော့ကျွန်တော်တို့ကဖျားချင်းရှိလူရှိမှာယေရှုကိုကျွန်တော်ရဲ့ကေတီရှင်ဖြစ်ပါတယ်ဆိုတာကိုဘာလို့ရမလဲဝန်ခံရမှာဖြစ်တယ်ဘလို့ဝန်ခံနိုင်တယ်လဲဆိုတော့ယေရှုဟာတိတ်ချင်းကနဲ့ထမြောက်ပြီဆိုတာကိုနှလုံးသားထဲမှာယုံကြည်တဲ့အတွက်ကြောင့်ဝန်ခံရတာဖြစ်တယ်အဲ့လိုရောမအင်ပါယာခေတ်မှာအဲ့လိုဝန်ခံလိုက်တာနဲ့အစိုးရကဖမ်းတယ်တချို့ကိုတတ်တယ်သူတို့တည်ရဲ့လားတည်ရဲ့ဘာဖြစ်လို့လဲငါဒီယေရှုကိုယုံကြည်တော့ကြောင့်တည်လွန်တော့လဲပြန်စီမယ်နော်တိတ်လွန်းတော့လဲရှင်လိမ့်မယ်ဆိုတာကိုသူတို့နှလုံးသားထဲမှာယုံကြည်စိတ်ချတဲ့သူကြောင့်တည်ရဲတယ်။ကြာခုခဏလေးကျွန်တော်မက်ဆီမိတ်ပြီးတော့ယေရှုခရစ်တော်ဖျားကိုခင်ဗျဝန်ခံဘူးပြီ။စိတ်မချသေးဘူးခုဝန်ခံချင်သေးတယ်ဆိုရင်ခဏလေးဝန်ခံရအောင်။အရှင်ယေရှုဖျားကိုတော့ကိုကျွန်တော်လိုပါ၏စေလုံးတကားကိုဖွင့်ပါပြီဝင်ရောက်၍တိတ်ဝတ်တော်မူပါကျွန်တော်အပြည့်အတွက်ကားတိုင်းမှာအတိတ်ခံ၍အပြည့်စစ်သည်များကိုအသွေးတော်အားဖြင့်စိတ်ကြောပြီးပြီဖြစ်သောကြောင့်ကျေးဇူးတင်ပါ၏တိတ်ချင်းမှာတုံ့ရဲ့မြောက်တော်နေ၌ထမြောက်တော်မူသောအရှင်ယေရှုဖျားကိုစိတ်နှလုံးဖြင့်ယုံကြည်၍ကျွန်ုပ်၏ကယ်တင်ရှင်ဖြင့်နှုတ်ဖြင့်ဝန်ခံပါ၏ယေရှု၏နာမ၌ပထနာပြုပါ၏အာမင်အဲ့ဒီလိုဝန်ခံမယ်ဆိုရင်ယေရှုကဘယ်မှာရှိမလဲစိတ်နှလုံးထဲမှာရှိမယ်နော်ကြားစာကဘာပြောလဲဆိုတော့ယေရှုကိုဝန်ခံတဲ့လူဟာတဲ့ဖျားသားဖြစ်သွားပြီ။လိုက်ဆိုရအောင်
အဘယ်ကြောင့်နိမှုကတင်တို့အပေါင်းဒီယေရှုခရစ်ကိုယုံကြည်သဖြင့်ဘုရားသခင်ဤသားဖြစ်ကြ၏ယောဟန်အခန်းကြီး10ဆင်းမှာလည်းရိုက်ဆိုရအောင်ထို့သူကိုလက်ခံသမျှတော်သူတည်ဟုသောကိုရောကိုယုံကြည်တော်သူတို့အားဘုရားသခင်ဤသားဖြစ်တော်ခွင့်ကိုပေးတော်မူ၏ကာလတိအခန်းကြီး4ခန်းငယ်6မှာပြောလဲဆိုတော့ဘုရားသခင်ကအဲ့ဒီလိုသူယုံကြည်တဲ့သားသမီးဒီနှလုံးသားထဲမှာသားတော်ရဲ့ဝိညာဉ်တော်ကိုစိတ်လွတ်ပေးတယ်တဲ့နော်ကဲဖတ်ကြည့်လိုက်မယ်ကျမ်းစာကပါပြောတယ်လေလိုက်ဆိုမယ်ထိုတို့တင်တို့ဒီတာဖြစ်တော့ကြောင့်အပအဖဟုခေါ်တတ်တော့တာတော်ဤဝိညာဉ်တော်ကိုတင်တို့စိတ်နှလုံးထဲသို့ဘုရားသခင်စိတ်လွတ်တော်မူ၏ဘသူဘသူရဲ့ဝိညာဉ်လဲတာတော်ရဲ့ဝိညာဉ်တော်ဟာနှလုံးသားထဲမှာရောက်လာတယ်ဒီတာတော်ဝိညာဉ်ကကောင်းကင်ဘုံမှာရှိတဲ့ခမဲတော်ဘုရားကိုအဖာအဘာလို့ခေါ်တတ်တယ်နော်ဒီမှာခရစ်လိုကအဖာအဘာဆိုတာကခရစ်စကားအဖာဆိုတာကမြန်မာစကားစာကျူတာတာနှစ်ခုစလုံးကြီးထားပေးတာဖြစ်တယ်ဘုမာလိုပြောရင်တော့ချစ်လိုပြောရင်တော့ပါပါလို့ပြောတာပဲနော်တဤတနည်းအဖေကိုခေါ်တာကျွန်တော်တို့ကခေါ်တာမဟုတ်ဘူးကျွန်တော်အထက်မှာရှိတဲ့သားတော်ရဲ့ဝိညာဉ်ကကျွန်တော်နှုတ်အဖြင့်ကောင်းကင်ဖေကိုပါခေါ်လဲပပလို့ခေါ်တာဟာလေလုယာအာမင်ဒါဆိုခမရဘသူသားဖြစ်တော်ပြီလေဘုရားသားအခုအောက်ဆာစုကြည်ရဲ့သားဖြစ်ခြင်းနဲ့လူအများကြီးရှိတယ်တမဒဒေါ်နထရပ်ရဲ့သားများဖြစ်ရရင်ဒေါ်နထရပ်ရဲ့တမီးဖြစ်ရရင်ဆိုတဲ့လူရှိမယ်ဒါပေမဲ့ကျွန်တော်တို့ကဘသူရဲ့သားလဲဘုရားရဲ့သားအမျက်ဆုံးပဲฮาเลลูยาอาเมนကျွန်တော်တို့ငယ်ချင်းဒီပြောရအောင်မိတ်ဆွေတင်ဟာဖရာသားဖြစ်ပါတယ်မမိတ်ပါနဲ့ဖရာသားဖြစ်ចောင်းကိုမမိတ်ပါနဲ့လို့ဆိုတော့အဲ့ဒီသားတော်ကိုကျွန်တော်တို့ရတဲ့အခါမှာဗာရသွားလဲဆိုတော့တိရောအခန်းကြီး5 7 7 23လိုက်ဆိုမယ်တတိခါတော်မူချက်ဟုမူကဖျားသခင်ငါတို့အားထာဝရတက်ကိုပေးတော်မူ၍ထိုအသက်ဒီလေတားတော်ဤဝိညာဉ်၌ပါ၏တားတော်ကိုရသောသူသည်အသက်ကိုရ၏ဖျားသခင်တားတော်ကိုမရသောသူမူကားအသက်ကိုမရဖျားသခင်တားတော်ကိုယုံကြည်သောတင်တို့သည်ထာဝရအသက်ကိုကိုယ်တိုင်ရသည်ဟုတိစိတ်ချင်းကဤအရာများကိုတင်တို့အားငါစေ၍ပေးလိုက်ဤဤအရာများဆိုတာပါလေစီယောဟာအော်ရဆာဆောင်ရေးလိုက်တဲ့အကြောင်းချင်းကထာဝရအသက်ကိုယ်တိုင်ရတယ်ဆိုတာတိဖို့အတွက်ရေးလိုက်တာဖြစ်တယ်ဟာလေလုယာအာမင်ဤတော့တားတော်ဝိညာဉ်ကိုရပြီဆိုကျွန်တော်မရပြီလေထာဝရအသက်ရပြီကဲအဲ့ဒီထာဝရအသက်ကိုတခါတလေရလိုက်ပြောက်လိုက်ဖြစ်တယ်ဆိုပြီးတော့ပြောကြတယ်နော်ဒါပေမဲ့ចန်းစာကဘာပြောတယ်လဲဆိုကြည့်လိုက်အိဖဲအခန်းကြီးလေးအငယ်30အဲ့ဒီတားတော်ရဲ့ဝိညာဉ်ကဘလောက်ကြာကြာဒီမှာနေမလဲလိုက်ဆိုမယ်အိဖဲအခန်းကြီးလေးခန်းငယ်30ရွေးနှုတ်ခြင်းနဲ့ရဲ့တိုင်အောင်တဆိတ်ခတ်တော်မူသောတရှင်တော်ဝိညာဉ်တော်ကိုစိတ်မနာစေကြနဲ့ဆိုတော့တားတော်ရဲ့ဝိညာဉ်လဲကျွန်တော်တို့အထက်မှာရှိတယ်ခမဲတော်ရဲ့ဝိညာဉ်လဲကျွန်တော်တို့အထက်မှာရှိတယ်တန်ရှင်တော်ဝိညာဉ်တော်လဲကျွန်တော်အထက်မှာရှိတယ်အဲ့ဒီတန်ရှင်တော်ဝိညာဉ်တော်ကကျွန်တော်တို့ကိုရွေးနှုတ်တဲ့နေ့ရက် rapture ရောက်တဲ့နေ့အထိအထက်မှာသစိတ်ခပြီးတော့နေပြီတဲ့ hallelujah အာမင်ကျွန်တော်တို့အပြစ်လုံးမိတဲ့အခါမှာထွက်မလားမထွက်တော့ဘူးအမဲရန်ဒီမှာရှိမယ်ဒါပေမဲ့ဝိညာဉ်တော်ကဝန်နေတတ်တယ်ဝိညာဉ်တော်ကစိတ်နာတတ်တယ်အဲ့ဒါကိုမနက်ဖာမှာဆက်ပြီးတော့တင်မယ်ဝိကျွန်တော်တို့အပြစ်လို့ရင်ထာဝရအသက်ရပိတလူကဘာဖြစ်နိုင်တိတ်တလဲဆိုတာကိုမနက်ဖာဆက်တင်မှာဖြစ်ပါတယ်လို့ဒါဆိုဒီညလာပိတလူဒီလဲတယောက်မကြံပြန်လာပြေးပါဆိုတာကို
မေတ္တာရခချင်ပါတယ်ရောက်တဲ့ဖျားရှင်ခေါ်ပေးပါစေတန်နိုင်နာသူသည်တဲ့ကျွန်တော်အားနဲ့မှန်သူလေးသည်တဲ့ဒါပေမဲ့ကျွန်ုပ်ကိုရှိတိုင်းလက်ခံနေကျွန်တော်အပြင်းများမှန်သူသည်တဲ့ကျွန်တော်ဟန်ဆောင်နာသူသည်below chou miao miao shi do le shishu ga tengo shi dai le kan ne shi de ya ga ko lai pa ben ko dan no lo ma twa ba win you know ma sa chen ne luan chou ma
예수 피아 그 끝에 다가 나유